ယနေ့သာသနာတော်နှစ်2552ခုနှစ်လူတော်အဂောဇာတက္ကရာ1369ခုနှစ်သတင်းကျွတ်လာဇန်14ရက်နေ့ည9နာရီမိနစ်50အချိန်ရန်ကုန်တိုင်းရန်ကုန်မြို့နယ်မှတ်3ရပ်ကွက်အောင်မင်္ဂလာနှစ်လမ်းကျိုင်ဝိုင်းဒက္ခိဏယုံကျောင်းတိုင်းအတွင်း၌ဆင်ခြင်မှပြုလုပ်အပ်သောလေးချိန်မြောက်မဟာစီဩဝါဒခံဝိပဿနာ9ရက်တရားစခန်းမှာအမေရိကန်နိုင်ငံတက္ကသိုလ်များကနေပြီးတော့ AAP ဘွဲ့စိတ်တော်ရရှိတော်မူသည့်နိုင်ငံခြားသာသနာပြုဗရဏနာယကဆရာတော်ဘုရားကြီးအဂမသတ္တမသောတိကတဇသာသနာ့တော်သိတိဘောရဓမ္မစရိယဒီဃဘာနကဒီဃနိကာယကောဝိတဗရဏနာယကသောဘုရားကြီးဗတ္တန္တသောတာလင်္ကာရကိုဥထိတ်မှပန်းဆင်၍ဆင်ကျင်ပပူဇော်သောဓမ္မသဘင်ဝေဟောကြားအပ်သောခောတကနိကေဓမ္မပဒပါဠိတော်ထံကရာဝင်းတို့၌ဗုဒ္ဓရှင်တော်မြတ်ဟောကြားတော်မူအပ်သောဓမ္မရမမထေရဲ့သဝတ္ထုကိုအခြေခံတန်စာဆင်ဟောကြားအပ်သောဘာနဲ့ပူဇော်ကြမလဲလို့အမည်ပေးသောတရားတော်ပြိဿကြီးပါတယ်နဲ့ဘာနဲ့ပူဇော်ကြမလဲသတင်းကြွရင်ကြောတာတွေပူဇော်တာတွေမလုပ်ဘူးလားတို့ပြိဿဘာနဲ့ပူဇော်ကြမလဲတဲ့ပြီးရင်တော့ကျုပ်ကတော့ဘယ်လိုမှမစင်ဘူးဗျာဟုတ်လားနော်ဒါကြောင့်ဘာနဲ့ပူဇော်ကြမလဲလို့အမည်ပေးတဲ့ဒီတရားတော်ကိုမဟောကြားမိမနာကြားမိတရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောသုံးလောကထွတ်တာရှင်တော်မြတ်ဘုရားကိုယူသေးစွာရှိခိုးကြောပူဇော်ကြရအောင်ဒါကြောင့်အလုံးစုံယောဂီများခိတ္တကနာငြိမ်သက်စွာနေထိုင်ပြောဆိုပြီးတော့လက်ဥလေးတွေချီမျက်နှာလေးတွေချထားရုပ်ဘပူဇော်နေတဲ့ဗုဒ္ဓရှင်တော်မြတ်ရဲ့ခုံတော်များကိုအာယုံပြုပြီးတော့အတူတူပဲပူဇော်ကြရအောင်ဧနောဝနနံသောဗံဓမ္မေတံဓမ္မတိသကံကန္တိတံသဗ္ဗကန္တနံဣဒကံဒနမမဟံဣတိနာသစ္စာဝစေနာဒုခိတာဟွန္တုသာတောဣနုဝနနံသောဗံဓမ္မေတံဓမ္မတိသကံကန္တိတံသဗ္ဗကန္တနံဣဒကံဒနမမဟံဣတိနာသစ္စာဝစေနာဒုခိတာဟွန္တုသာတောတန္တိဘုရောဆက်ရှိယံလုံးနေ၍ဂုံသိတင်ထလုံးမြင့်မြတ်တော်မူပေသောအရှင်မြတ်ဖရာဒီအရှင်မြတ်ဖရာဤအာနန္ဒဘုမြောတင်ရှုမြင်မဝအာမယနိုင်သောမြတ်နာတော်အပြင်သည်ဣနုဝအာဂဝေဟင်ထကောင်းခင်ဝဲမောင်းနေလေသောယုံနံသောတာယောဝထေဝင်းဝေလာမင်းကြီးကဲ့သို့သောဗံဘုသူမြင်သူရှုသူအာသာအစာမပြေတင့်တယ်လဘတော်မူပါပေသည်ဖယားဣနုဝအာနနံသောဗံသောတာယောယိဖြူဝေထေဝင်းဝေလာမင်းကြီးတမျှကြည်ညိုဝဲကောင်းလာပါသော
မေတံတရားကျော်ခိုင်ထုံထိုင်ထိုင်နှင့်ရိုင်းတိုင်းနေသူနတ်လူအပေါင်းကိုလည်းဤကောင်းလျာယင်ကြည်အောင်ဆုံးမတော်မူပေထသောဓမ္မဒေသကံပွင့်လူချင်းချင်းကျွပွဲဝင်မြည်လူရှင်တဆိုင်ကြတိုင်းပင်ကစားဝိနည်းရာကိုဒီသနာယေဤတိုင်ကျွေဟောပြတော်မူပေထသောသမကန္တနာအလုံးစုံသောအရာယရဏဟုသမျှတို့ထကန္တိတံဝဆတရားမကသာအောင်နိသဖွယ်လည်းဖြစ်တော်မူပါပေထသောဣနကံရှိရှိသမျှဓမ္မဩသောအလုံးစုံကိုသိကြုံပိုင်သာဆိုရတော်မူပေထသောတဏှာယကံမဂ္ဂင်ရှိစုအောင်လံထူ၍နေဘူးတောင်းမူဖောင်းကရုဖြင့်ဆောင်ဖို့တော်မူညာထိုရှင်တော်မြတ်ဖရာကိုအဟံဓမ္မကထာဒေသနာကိုဖွေရှာဟောမည်စိတ်ကရည်၍ကြံစီအားထုတ်ဖရာတပည့်တော်အကျွန်ုပ်သည်နမမိဓမ္မယံပလင်ဥစီကတရာဟောရွှေရွှေမြို့ပြည်လည်းရင်ရှိဥညခါနေ၍အကျဉ်းချင်းကရောလိုက်ရပါတော့သည်မြတ်စွာဘုရားဣတိနာသစ္စာဝဇေနာဣသောနုသံဖောထုတ်ပြန်၍ဟောမှန်စွာပြောဆိုရသောဗနာမသစ္စာစကားကြောင့်သာတောတရားချစ်ခင်စိတ်ကောင်းဝင်ကြကုန်သောသင်သူတော်စင်တရားနာပရိသတ်ပေါင်းတို့သည်ဒုက္ခိတာအန္တရေပြောက်ပြက်စီဝါတက်လျက်စိတ်ဆက်ရွှင်လန်းဝမ်းမန္တသာချမ်းသာခြင်းရှိကြကုန်သည်ဟွန်တုဖြစ်ကြပါစေကုန်သတည်းနေဒုက္ခသာကိုယ်ဆင်းခြင်းစိတ်ဆင်းခြင်းကိုယ်စိတ်နှပါတို့၏ဆင်းခြင်းစွာသောဆင်းခြင်းအပေါင်းတို့မှလည်းကင်းဝေးကြကုန်သည်ဟွန်တုဖြစ်ကြပါစေကုန်သတည်းနေဗယသအတ္တနုဝါဒပိပရာနုဝါဒပိတန္တာပိဒုက္ခတိပိအစာရှိကုန်သောမကောင်းသောဘေးအပေါင်းတို့မှလည်းကင်းဝေးကြကုန်သည်ဟွန်တုဖြစ်ကြပါစေကုန်သတည်းနေသောကသမညုမမိန်တကုရှိဆိုရင်မနောကြောင့်ကြပူဆွေးကိုကြွေးခြင်းတို့မှလည်းကင်းဝေးကြကုန်သည်ဟွန်တုဖြစ်ကြပါစေကုန်သတည်းဟွန်တုယခုစွာသောသစ္စာစကားနှင့်ဘုလိုအပ်သောမေတ္တာတရှိန်ဝါတို့ကြောင့်အချိန်မကြာကိုယ်စီကိုယ်ငါဖြစ်တော်မူနိုင်ကြပါစေကုန်သတည်းကဲချမ်းသာတယ်လို့ထိုင်ပြီးတော့နာပါတတ်တာလို့ထိုင်
ဘာတရားလဲနဲ့ဘာနဲ့ပူဇော်ကြမလဲဟုတ်လားသတင်းကျွတ်တော့မယ်နိဘာနဲ့ပူဇော်ကြဟမ်စကြမယ်ဓမ္မာရမောဓမ္မရတောဓမ္မအနုဝိစိန်တယံဓမ္မအနုတရံဘိက္ခုတတ္တမနာပရိခာယတိဓမ္မာရမောဓမ္မရတောဓမ္မအနုဝိစိန်တယံဓမ္မအနုတရံဘိက္ခုတတ္တမနာပရိခာယတိသာရဝနှလုံးပြောပြောသူတော်ကောင်းတို့ဓမ္မာရမောသမထဘာဝနာဝိပဿနာဘာဝနာတရားသာလည်းမွေ့လျော်ရာရှိသောဓမ္မာရတောသမထဘာဝနာဝိပဿနာဘာဝနာတရား၌သာမွေ့လျော်၍နေတတ်သောဓမ္မသမထဘာဝနာဝိပဿနာဘာဝနာတရားနှမျိုးကိုအနုဝိစိန်တရားအပ္ပမအထတ္တဆင်ញင်ကြစီတွေးတော်၍နေသောဓမ္မသမထဘာဝနာဝိပဿနာဘာဝနာတရားနှမျိုးကိုအနုတရံအနုတရံတော်အပ္ပမအထတ္တအောက်မေ့ဆင်ញင်၍နေသောဘေကုသတ္တရာဘိမျိုးတွေးကြောင့်များဘေကုအမိခံထားတဲ့ယောဂီသူတော်စင်သည်ဝါဘေကုအမိခံထားတဲ့ယောဂီသူတော်စင်မြတ်အားသတ္တမသူတော်ကောင်းတို့ရဲ့တရားမှာဝါဘယသရှိသောသူတော်ကောင်းတို့ကြည်ကြံကြိုးစားအားထုတ်အပ်တဲ့သူတော်ကောင်းတရားမှာနာပရိဟာယတိဘေသောအခါမှမဆုံးယုတ်ပါကြီးဤဒီသောဘဂဝါဘုံတော်6ပါးသခင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်အဝေါစာကရုဏာရှိသွားမေတ္တာအားဖြင့်မိန်ကြတော်မူခဲ့ပါ၏သတည်းဓမ္မာရမောဓမ္မရတောဓမ္မအနုဝိစိန်တယံဓမ္မအနုတရံဘိက္ခုတတ္ဓမ္မာနပရိဟာယတိဒီကားဒါလေးမှာပြိဿရဲ့အကျိုးတရားအတွက်အကြောင်းတရား၄ချက်ထွက်လာပါတယ်ပြိဿရဲ့အကြောင်းတရားဘယ်နှချက်အကျိုးတရားဆိုတာပြိဿအကြောင်းတရားနဲ့ကင်းပါမလားကင်းပါဗျာမကင်းဘူးဒါကြောင့်နံပါတ်1အကြောင်းတရားဘာထွက်လာလဲဆိုရင်ဓမ္မာရမောပါဠိလေးပြောကြည့်ဓမ္မာရမောသမထဘာဝနာဝိပဿနာဘာဝနာတရားနှမျိုးသာတည်းမွေ့လျော်ရာရှိသောအဓိပ္ပာယ်ကဓမ္မာရမောဆိုတာမွေ့လျော်တဲ့ပုဂ္ဂိုလ်တွေမွေ့လျော်ရာကိုရှာနေတဲ့ပုဂ္ဂိုလ်တွေမြောင်များစွာအတွက်သမထဘာဝနာသာမွေ့လျော်ရာရှိတယ်ဝိပဿနာဘာဝနာသာမွေ့လျော်ရာရှိတယ်သမထဘာဝနာနဲ့ဝိပဿနာဘာဝနာနှစ်မျိုးသာလည်းအဲ့ဒီပုဂ္ဂိုလ်အတွက်ပါရှိတယ်မွေ့လျော်ရာရှိတယ်ပြိဿရဲ့ဒီတော့မွေ့လျော်ရာပျော်ရွှင်စေရာကြည်နူးစေရာကောင်းတဲ့နေရာတွေဟာလောကီနေပယ်မှာရောပြောင်းများစွာမရှိဘူးလားရှိပါပါလောကုတ္တရာနေပယ်မှာရောရှိပါပါလောကီနေပယ်မှာလည်းမွေ့လျော်ရာနေရာတွေပြောင်းများစွာရှိနေပါတယ်လောကုတ္တရာနေပယ်မှာလည်းမွေ့လျော်ရာနေရာတွေမြောင်များစွာရှိနေပါတယ်မြောင်များစွာသောမွေ့လျော်ရာတွေဘလောက်ပင်ရှိ냐တော်လည်းပဲအခုမွေ့လျော်ရာကျတော့ပြိဿကြီးအဲ့ဒီအထဲကနေထုတ်လိုက်တာဘယ်နှမျိုးပဲရှိတယ်သမထဘာဝနာဝိပဿနာဘာဝနာတရားသာလည်းမွေ့လျော်ရာရှိသောဟောကြောင်းတစ်ချက်ထွက်မလာဘူးလားလောကီနယ်ပယ်မှာဒုပရိသတ်ပျော်စရာမွေ့လျော်ရာကောင်းတဲ့နေရာတွေကျတို့မြန်မာနိုင်ငံကနေပြီးတော့ကမ္ဘာတစ်ခွင်မှာနေရာမျိုးစုံမရှိဘူးလားရှိတယ်ကဲမြန်မာနိုင်ငံမှာဆိုရင်ပြိဿရေချောင်းသားတို့ဘုဘကဘာတို့ညာတို့
ပြောစရာမွေးလျော်ရာဖြစ်နေမသွားကြဘူးလားအမှန်မွေပြိဿဘဲမှမသွားနိုင်ဘူးဆိုရင်ထမင်းကြိုက်လေးတွေကိုစီယူပြီးတော့ပညာနဲ့သွားထိုင်ပြီးတော့မွေးလျော်ရာရောမရှိဘူးလားကဲအဲ့ဒီနေရာတွေကိုမွေးလျော်ရာလို့ထင်သလားမထင်ဘူးလားထင်တာပဲဟုတ်လားပညာဝါဒနာပါတဲ့ပုဂ္ဂိုလ်တွေကပညာနဲ့မှထိုင်ငိုင်လေးငေးပြီးတော့အတွေးလေးတွေနဲ့မွေးလျော်နေလိမ့်မယ်ရုပ်ရှင်ဝါဒနာပါတဲ့ပုဂ္ဂိုလ်တွေကရုပ်ရှင်စကားကောင်းကောင်းလေးကိုကြည်ရင်နဲ့မွေးလျော်နေလိမ့်မယ်ရုပ်ရှင်လည်းမသွားခြင်းပညာနဲ့လည်းမသွားခြင်း9 နာရီမှလာတဲ့စကားလေးနဲ့မွေးလျော်တဲ့အဖိုးအဖွားတွေကလည်းအဲ့ဒီမင်းသားမင်းသမီးလေးတွေနဲ့ပျော်လိမ့်မယ်မွေးလျော်ရာနေရာလေးတွေကိုစီလောကီနဲ့မှမရှာဘူးလားပရိသတ်ကြီးပြောရင်ကုန်မမလားဟောဒီရန်ကုန်မြို့ကြီးမှာမွေးလျော်ရာတွေရှာလိုက်တာဟိုချောင်းသားကိုသွားပြီးတော့ပင်လေလေးတရှူရှူတရှိုက်လေးခံစားရင်းနဲ့မွေးလျော်ခြင်းတဲ့ပုဂ္ဂိုလ်တွေလည်းရှိအောင်မှာမရှိဘူးလားရှိပါဘူးပြီးတော့မွေးလျော်ရာတွေနေရာတွေဟာလောကီနေပင်မှာမြောင်များစွာမရှိဘူးလားရှိပါဘူးရှိတာပေါ့ပြိဿမွေးလျော်ရာနေရာကိုရှာတဲ့နေရာမှာကျုပ်တို့မြန်မာကလည်းမြန်မာနည်းနဲ့ရှာတယ်လို့ကမ္ဘာတစ်ခွင်မှာရှိနေတဲ့လူသားအလုံးလည်းပဲမိမိတို့ရဲ့ rest time လေးတွေမှာမွေးလျော်ရာနေရာလေးတွေမရှာဘူးလားရှာတာပေါ့ပြိဿရေဟိုဘနာထွက်သွားရင်ထိုင်းနိုင်ငံမှာလည်းရှာတယ်ဟိုဘနာထွက်သွားရင်စင်ကာပူမှာလည်းရှာတယ်အနောက်ဘက်ထွက်သွားရင်အမေရိကန်နိုင်ငံမှာလည်းရှာတယ်ရှာတဲ့မွေးလျော်တဲ့မှာအမေရိကန်နိုင်ငံဆိုစိတ်ထဲပေါ်တော်လာပြီဒီကျောင်းတိုင်းရဲ့ဆရာတော်ကြီးသတင်းသုံးတဲ့ဟမွန်ဘေးဆိုတဲ့ကျောင်းမှာဦးဇင်းတို့3 ရက်သွားပြီးတော့နေခဲ့တယ်3 ရက်သွားနေတော့ပြိဿဆရာတော်ကြီးကျောင်းကြီးကကျောင်းတဲ့ကြီးကတော့အကျောင်းကြီးကတော့အသစ်ကြီးပဲကုန်းပေါ်မှာဆိုတော့ဘာသစ်ပင်တပင်မှမရှိဘူးဟုတ်လားဖြီးကြီးပဲသို့တော့ဆရာဘုရားကြီးသတင်းသုံးတဲ့ကျောင်းရဲ့လမ်းဟိုဘက်ကိုကူးလိုက်တာနဲ့10 မိနစ်လောက်ရှောက်ရင်ဟာပင်လေကြီးကိုရောက်သွားပြီပင်လေလေးတဖြူးဖြူးနဲ့ပင်လေလိုင်းတန်ကြီးတဟိဟိနဲ့ကြားနေရတာပြိဿကြီးမေဇိမကိုရင်တို့ဘလောက်မွေးလျော်ခဲ့မယ်ဆိုတော့စိတ်နေတာမှန်းကြည့်ဟုတ်လားသဲပေါ်မှာပေါင်းလိုက်လှန်လိုက်ဂျုံမပြည့်ုံတမယ်ပဲဓာတ်ပုံမျိုးစုံရိုက်တယ်ဟုတ်လားအေးရမလဲငါတို့လည်းအောက်ထတာကြာပြီခုမှပဲရိုက်တော့ဟာဟုတ်လားရိုက်တဲ့ကိုယ်တော်ကလည်းဝါသနာပါတယ်မှောင်ရတရောပလက်တရောသူရိုက်နေဟုတ်လားအဲ့တော့ပြိဿကြီးမွေးလျော်ရာနေရာတွေဆိုတော့သူ့ဝါသနာပါရမသွားဘူးလားသွားတယ်လောကီထဲမှာမွေးလျော်ရာနေရာတွေကိုခံစားချက်နဲ့ကိုအသီးသီးသတ်မှတ်ကြတယ်လို့လောကုတ္တရာနယ်ပယ်ထဲမှာလည်းပြိဿရေမွေးလျော်ရာရှာတဲ့ပုဂ္ဂိုလ်တွေမရှိဘူးလားဝိပဿနာဘာဝနာဝါဒနာပါပြီးတော့ကြိုးစားတဲ့ပုဂ္ဂိုလ်တွေကရိတ်တာမှလာပြီးတော့ပြိဿရေဘာနဲ့မွေးလျော်လဲသိကြရဲ့လားဟုတ်လားပြိဿရေဝိပဿနာဆိုတဲ့အမြင့်ဆုံးစကားကြီးကိုပြောလိုက်တော့ပြည့်စုံပြီလို့ထင်တာတော်တော်များများကဗုဒ္ဓဘာသာတွေပြိဿရေဌာနကောင်းမှုလေးတွေကြောင်းဆောက်တဲ့နေရာမှာလည်းပါတယ်သင်္ကန်းလူတဲ့နေရာမှာလည်းပါတယ်ဆွမ်းလူတဲ့နေရာမှာလည်းပါတယ်ကြိုက်ဖြူမှာစီမီတထောင်ဆိုလည်းပါတယ်ဟိုရွှေစည်းကုန်းမှာရွှေသင်္ကန်းကပ်ဖို့ဆိုလည်းပါတယ်တော်တော်များများကဒါနသီလဘာဝနာဆိုတဲ့မွေ့လျော်ရာအရာတွေထဲမှာဒါနလေးနဲ့ပျော်မွေ့ပြီးကျင့်တတ်နေတဲ့လူတွေရောမရှိဘူးလားရှိပါပါဟောဒါနလေးနဲ့သာပျော်မွေ့နေတဲ့ပုဂ္ဂိုလ်တွေကဘယ်နေရာမှာဘယ်လိုလှူလိုက်ရမလဲတယောက်တည်းလှူရမလားစုပေါင်းလို့လှူရမလားလို့အကြောင်းတွေအမျိုးမျိုးရှာလို့မွေ့လျော်နေတာအဲ့ဒီလိုပုဂ္ဂိုလ်တွေရောမရှိဘူးလားရှိပါပါရှိတယ်တချို့သိဝါဒနာပါလားဟုတ်လားတခါတလေကျုပ်တို့ဘုန်းကြီးတော်မှာမဲလာခွဲသေးတယ်ဟုတ်လားဖုံဖုံနဲ့သံမွေးပြင်းတဲ့ကိုတော်လေးတွေညံ့ဗိုက်စားလို့ကြက်တုံတုတ်ကတ်ချင်လို့ဖုံဖုံဘယ်နှသောင်းထဲမှာနေတယ်ဟောဗျာလို့ကတ်ပါဗျာလို့ကြိုက်တဲ့လောက်ကတ်ပါကြောက်ကြွေးပါမယ်လို့ကတ်ပါမယ်လို့မုံမုံနဲ့တပည့်တော်တို့လည်းလူမှာဖုံဖုံနဲ့ထဲအောင်နဲ့အဲ့ဒါအတူတူစုပေါင်းကတ်တာပဲလိုချင်လို့ဆိုတော့ဟောကိုလူချင်တာတူးလေးတော့လှူလို့မရဘူးသူတို့ကဝါသနာကိုကအဲ့ဒီလိုဟုတ်လားကဲဒုပရိသအဲ့ဒီလိုစုပေါင်းလှူတဲ့အလူလေးတွေဝါသနာပါသေးလားဘယ်နှခါစုပြီးပြီလဲဘုရားရဲ့စခန်းဘယ်နည်းရလဲ9 ရက်မှာဘယ်နှခါစုပြီးပြီလဲဟမ်ဒါနာကောင်းမှုလေးဟောသာကျင့်တဲ့ရောင်ရင်းနေတဲ့ပုဂ္ဂိုလ်တွေကဒါနာလေးနဲ့သာမွေ့လျော်နေတယ်အေးတချို့ပုဂ္ဂိုလ်တွေကြတော့ငါဒါနာကောင်းမှုလေးနဲ့တော့ဘဝတန္တရာမှာမလုံလောက်သေးဘူးထင်တယ်ရှေ့ရတဲ့လာပြေလာွယ်လေးတော့ထမင်းကြိုင်လေးကိုင်းရွှေတကုံလို
ကြိုင်ဝိုင်းဘုရားလို့ကြိုက်ကစားလို့ဆုလေလို့ပြိဿခြိုင်လေးကြိုင်ပြီးတော့ဥပုသ်သီလနဲ့မွေ့လျော်တဲ့ယောဂီရောမရှိဘူးလားရိတ်တာကိုတော့သွားတာဟောရလားသီလတော့မယူနိုင်ဘူးလားသီလလေးယူသစ်ပင်လေးအောက်မှာထိုင်ကိုကြိုင်လေးကိုဖွင့်သူကြိုင်လေးသူဖွင့်ပြီးတော့ဟင်းလေးတွေလဲစားရင်းနဲ့သားကြောင့်သမီးကြောင့်လေးတွေပြောလိုက်တာပြောစရာကောင်းလိုက်တာဟုတ်လားပြိဿရဲ့မွေ့လျော်ရတဲ့မှာဒါနကတဆင့်မြင့်ပြီးတော့သီလနဲ့ပဲမွေ့လျော်မယ်ဆိုပြီးတော့မွေ့လျော်နေတဲ့ပုဂ္ဂိုလ်တွေရောမရှိဘူးလားဦးဇင်းပြောသလိုမျိုးခြိုင်လေးတွေနဲ့သွားတဲ့အထဲမှာတို့ယောဂီတွေပါသေးလားသိကြတယ်နော်ဟိုဒီနေရာကလိန်တဲ့နေရာမဟုတ်ဘူးမလိန်ကြီးဟုတ်လားဟမ်တော်တော်များများကပြိဿရဲ့ခြိုင်လေးတွေကင်နာပြီဆိုတဲ့ကရိတ်တာဘောက်ကိုဝင်တာနေပါတယ်ရွှေတကုံဘုရားပေါ်မှာသွားကြည့်ခေပင်ကြီးအောက်ထဲမှာတခါနဲ့ဒီကဆိုအမဘယ်ရလာတာလဲဒီမှာလာစားလေဟောပြီးတော့ခင်သွားကြအဖွဲတွေကြဘယ်မှာလှုပ်တာလဲဟိုပြောရဲဆိုရင်ဟိုနောက်တစ်ပတ်ကျရင်အမစီသားကြော်ခဲ့အမစီသားကြော်သိကောင်းတာပဲဟလားနောက်တစ်ပတ်ကျရင်ညီမလေးကလက်ဖက်တုပ်ကညီမလေးလက်ဖက်တုပ်ကရမ်းကောင်းတာပဲဟလားဟာပရိသတ်သီလနဲ့မွေးလျော်လိုက်တာနောက်တစ်ပတ်ကျရင် तू ကငါးကြော်ခဲ့ तू ကစိတ်သားကြော်ခဲ့ तू ကလက်ဖက်တုပ်ခဲ့ तू ကမြေပဲဆန်ကြော်ခဲ့နဲ့ဟောပွဲကိုစီးနေတာပဲပရိသတ်ရဲ့အဲ့တော့သီလနဲ့မွေးလျော်ရင်နဲ့ဘာနဲ့ရောပြီးပါသွားလဲဟမ်ရှင်ပါသီလကိုတော့အာရပါရစောင့်တည်လိုက်တယ်သီလစောင့်တည်ပဲစောင့်တည်လိုက်냐တော့လည်းပဲစားတဲ့အချိန်ကျတော့ပိကနိထွက်တာတယ်ပြောစရာကောင်းတယ်ဟုတ်လားသူဟင်းခွက်လေးကိုထိုးပေးလိုက်ကိုဟင်းခွက်လေးသူ့ထိုးပေးလိုက်တယ်အဲ့ဒီလိုမျိုးမွေးလျော်တဲ့ပုံကိုယ်တွေရောမရှိဘူးလားရှိတယ်ဒီတော့ဒါနနဲ့မွေးလျော်တဲ့ပုံကိုယ်တွေလည်းလောကုတ္တရာနဲ့ပဲမှရှိတယ်ဒါနကောင်းမှုတွေမြောင်များစွာသိမ်းသောရှိပြီးတော့လူပင်လူညတော်နဲ့ကိုကျင့်သီလမပြည့်စုံသေးတဲ့ပုဂ္ဂိုလ်တွေမြောင်များစွာမရှိဘူးလားဒါနကိုပဲသူကမွေ့လျော်နေတဲ့အတွက်သီလကိုတန်ဖိုးသိမ့်မထားတာလည်းရှိတယ်တချို့ကြတော့သီလကိုမွေ့လျော်ပြီးတော့နေတယ်သီလမွေ့လျော်ရုံလေးနဲ့တချို့ရောင်ရဲသွားလိုက်တာဒါနသီလနဲ့သံဃာလည်နေတာအများကြီးပါပဲဟောဒီတော့ပြိဿနောက်တစ်ဆင့်မြင်လိုက်တော့ဘာနဲ့မွေ့လျော်ခြင်းလာမလဲဘာဝနာကြတော့ဘယ်နှမျိုးရှိလဲဘာနဲ့ပါလဲဗမာလူမျိုးအသိတာတော့သူတို့ရှိတာရင်ပြောတာသမထဘာဝနာနဲ့ဝိပဿနာဘာဝနာမဟုတ်ဘူးလားနေတော့ဝိပဿနာဘာဝနာနဲ့သမထဘာဝနာပါမှန်တော့မှန်ပါတယ်ဗမာပေါ့ဒါမျိုးလို့စီနီယာနဲ့ဂျူနီယာလွဲနေလားဟမ်သမထဘာဝနာလေးနဲ့ပျော်မွေးနေတဲ့ပုံကိုယ်လေးလည်းမြောင်များစွာရှိနေပြန်တယ်ပြိဿရဲ့သမထဆိုကြတဲ့ကဘာလဲလဲအာယုတစ်ခုရဲ့အပေါ်မှာသမာဓိထူထောင်ပြီးတော့ပြိဿရဲ့ဇာအကျင့်တွေရအောင်ကြိုးစားနေတာဒီဘာလဲလဲသမထအဲ့တော့ဂုဏ်တော်တွေကိုပရိသေတကြောက်စိတ်ပြီးပွားနေတာဒီဘာလဲဟာရှိသမျှဟာတွေအကုန်ရွတ်ပြီးတော့ရှိသမျှမေတ္တာတွေအကုန်ပို့ခုနှစ်ရှိရင်ကြားအောင်ရွတ်နေတာဒီဘာလဲပြီးတော့သမထကိုပျော်မွေးတဲ့ပုံကိုယ်တွေကပြိဿတရားထိုင်မှလားအမလီအဲ့ဒါတွေမလုံနိုင်ဘူးကိုလုံနေတာကိုလိုက်နေတာမပြောနဲ့ဟောပြိဿရဲ့သူမွေးလျော်ရတဲ့သူပျော်မနေဘူးလားသမထဘာဝနာနဲ့ပျော်မွေ့နေတဲ့ပုံကိုယ်တွေလည်းပဲဖရာမျိုးစုံမှာပုံစံမျိုးစုံနဲ့တွေ့ရပါတယ်ရိုးရိုးလေးနဲ့ဝါဒနာပါတဲ့ပုဂ္ဂိုလ်တွေရှိကြသလိုခေါင်းပေါ်မှာအညိုကြီးပေါင်းပြီးတော့ဝါဒနာပါတဲ့ပုဂ္ဂိုလ်တွေလည်းရှိတယ်တောင်ဝေးကြီးကိုင်းအထက်ညိုအောင်ညိုနဲ့ဝါဒနာပါလည်းရှိတယ်တောင်ဝေးကြီးကိုင်းအပေါ်ပြူအောက်ဖြူနဲ့ဝါဒနာပါတာလည်းရှိတယ်ကဲမွေ့လျော်ရာကိုအာယုန်နဲ့ကိုပြိဿရဲ့လောကုတ္တရာနေပဲမှာရောမရှိဘူးလားရှိပါဘူးအဲ့တော့တချို့ကပြောဂုံတော်1000ပြည့်အောင်စိတ်တယ်ဆိုတာရောပြိဿကြားဘူးလားခင်ဗျားတို့စိတ်ပြီးပြီလားဂုံတော်1000ပြည့်အောင်စိတ်ထားစေပဲကြားမှုပါတယ်ကြီးကိုကြီးဆိုတာလည်းပဲကြားမှုပါတယ်ပြိဿရဲ့အဲ့ဒီကြီးတွေသွားနေမဲ့အစားကိုကြီးနဲ့ပေါင်းရင်မကောင်းဘူးလားဖက်ကြီးနဲ့လေရွှေတကုံဘုရားကြီးနဲ့ဟမ်အဲ့တော့ပြိဿစဉ်းစားနော်ဂုံတော်တွေပွားပြီးတော့ရေတွက်လိုက်တာဂုံတော်ဘယ်လောက်တယ်လဲဂုံတော်1000ကျမနေတိုင်းစိတ်တာမပြောဘူးလားကဲဂုံတော်1000ဆိုတော့ပြိဿရေဘယ်ဂုံတော်တွေကိုပြောတာလဲဂုံတော်1000ဆိုတော့ဂုံတော်ကကဲဘုရားဂုံတော်က9ပါးတရားဂုံတော်ဘယ်နှပါးရှိလဲသံဃာဂုံတော်ဘယ်နှပါးတော့ပေါင်းလိုက်တော့969 969ဆိုတော့
င်ချာတော်ကျွမ်းကျင်မှုရတာဟမ်ဒါကြောင့်ကဝိပဿနာတရားဟောတဲ့ဘုန်းကြီးမလို့ကအတိတ်ပြတဲ့ဘုန်းကြီးခုံတော်ကိုပါတဲ့လူလူပတ်မှတ်6ပါးတဲ့ပါဠိတွေကွယ်969မနေ့ကထုတ်ထည့်လိုက်စမ်းဟာလားမှတ်ပြီးဆိုအဲ့ဒါဆိုရင်တော့လားအဲ့တော့ပြိဿကြီးခုံတော်9ပါး6ပါး9ပါးရှိတယ်ခုံတော်1000ဆိုဘယ်ခုံတော်ပြောတာလဲတော့မသိဘူးအဲ့ဒီလူတွေကြည့်လိုက်ပြိဿကြီးကျင်းနဲ့မုန်းလိုက်တော့ချော့နေတော့တခါလေစိတ်ပြီးထုံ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 နဲ့ဟာလားဘာနဲ့တူပရိသိတ်တာနဲ့မတူပရိရဲ့အကြီးတော့စက်သက်နဲ့ဆွဲနေတာကြောက်ဟာလားအဲ့တော့ပြိဿကြီးစပြီးတော့ပွားနေတဲ့ကခုံတော်ကိုတစ်ခုချင်းအာယုံပြုပူဇော်နေတာလား1000ပြည့်အောင်ပူဇော်နေတာဘာဖြစ်သွားပြီလဲခုံတော်1000ပြည့်အောင်ချွေးသားနေရဲရဲနဲ့တဖြောင်းဖြောင်းနဲ့ပူဇော်နေလိုက်တာတော်သေးတာပေါ့တယောက်တည်းမလို့2ယောက်သားရှိရင်ရိုက်တောင်နေပြီထင်ရမှာလားချားလိုက်တော့ဖြောင်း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 နဲ့ဒါမြင်ခဲ့တာပါသူများပြောတာမဟုတ်မြင်ကိုမြင်ခဲ့တာဟုတ်လားအဲ့တော့ပြိဿကြီး1000ပြည့်အောင်ပွားလိုက်မယ်ဆိုတဲ့ကအရေးအတွက်ကိုအာယုံပြုတ်နေတာလားခုံတော်ကိုအာယုံပြုတ်နေတာလားပြောတော့ပြီးတော့ပြောလိုက်သေးတယ်ဟုတ်လားကျမခုံတော်1000နေတိုင်းစိတ်တာဟုတ်လားအဲ့ပေါ့ခုံတော်1000အဲ့လောက်ကြီးမြင်မြင်စိတ်နေမှာတော့ပြိဿကြီးဘုဒ္ဓတော်စိတ်ကြီးကပိုကောင်းပါလေပြီးခဲ့မယ်ဟုတ်လားဘုဒ္ဓတော်ကြီးပရိသေဟုတ်လားဟိုဥပုသေတိနာမနေခြင်းမဟုတ်ဆိုတယောက်တည်းစိတ်နဲ့အနေစာဒုက္ခအနတ္တ6တလုံးလေးစိတ်နဲ့မဆုံးဘူးဟုတ်လားအနေစာအမြဲမရှိဒုက္ခဆင်းရဲအနတ္တဆိုမရ6တလုံးချလိုက်ကျတော့ဘုဒ္ဓတော်ကဒီအနေစာဒုက္ခအနတ္တဆိုရတာကြတော့သူလည်းမခံနိုင်တော့ဟုတ်လားတစ်ပင်နာသွားပြီးတော့အနေစာဒုက္ခအနတ္တကြတော့၎င်းနဲ့စိတ်ချတယ်ပြိတ္တိ၎င်းတလုံးနဲ့တလုံးပြီးတော့ဘလောက်မြန်လဲဟုတ်လားအဲ့တော့ချောင်းဖြောင်းလုံးစရာမလိုအဲ့၎င်းတလုံးနဲ့အလုပ်ဖြစ်တယ်ဟုတ်လား၎င်းချအကိစ္စမရှိဟုတ်လားအရန်၎င်းဟုတ်လားကဲပြိတ္တိဘလောက်ကောင်းတာလဲဟုတ်တယ်မလားအရေးအတွက်ကိုပြည့်အောင်စိတ်ဓာတ်ဆိုရင်အဲ့၎င်းနဲ့ရောအလုံးမဖြစ်ဘူးလားတူတူပဲလေဟိုကလည်းအရေးအတွက်ပြည့်ဖို့ဒါလည်းအရေးအတွက်မြန်ပြည့်ဖို့ပဲဟုတ်တယ်မလားအဲ့တော့ပြိဿကြီးခုံတော်တွေကိုပွားများပြီးတော့သမထဘာဝနာနဲ့ပျော်နေတဲ့မွေ့လျော်နေတဲ့ပုဂ္ဂိုလ်တွေရောမရှိဘူးလားရှိတယ်ဟုတ်လားခုနတော်သေးတာပေါ့လေသူကတော့ဒါနာတွေတစ်ဆင့်မြင်လာတယ်သီလအကျင့်တွေတစ်ဆင့်မြင်လာတယ်သမထဘာဝနာဘုရားဂုဏ်တော်တွေအာယုံပြုလို့ဗုဒ္ဓနုဿတိတကယ်ပွားနေမယ်ဆိုရင်တကယ်ဗုဒ္ဓနုဿတိကိုစနစ်တကျပွားနေတယ်ဆိုရင်တော့အပြစ်ပြောလို့ရပါမလားမရဘူးဒါကြောင့်ပြိဿကြီးအရေးအတွက်ဘလောက်ဒီဘာဒီအာယုံမပြုနဲ့ဗုဒ္ဓရဲ့ဂုဏ်တော်တစ်ပါးဥပမာပေါ့အရဟံဟောအရဟံဆိုတာနဲ့ပါဠိဆိုတာပြီးအဲ့ဒီပါဠိရဲ့အဓိပ္ပာယ်လေးကိုကြနာနာသိထားဖို့မလိုဘူးလားကဲပြိဿအရဟံဆိုတာပါလေဆိုအောင်ပြောတူတူတန်တန်မလို့နဲ့အရဟံဟောဒါပဲပေါ့အရဟံကိလေသာကင်းတော်မူသောမြတ်စွာဘုရားအရဟံကိလေသာကင်းတော်မူသောမြတ်စွာဘုရားအရဟံကိလေသာကင်းတော်မူသောမြတ်စွာဘုရားဘုရားရှင်ရဲ့ကိလေသာကင်းတဲ့ဂုဏ်တွေကိုညီသက်လာအောင်အာယုံယူပွားများလိုက်တာတကယ်သာအဲ့ဒီလိုပွားများရင်ဗုဒ္ဓနုဿတိမဖြစ်ဘူးလားတော်တော်များများကပြိဿရဲ့အရဟံ1000စိတ်တယ်ဆိုရင်မေးကြည့်ပါဠိပဲချတော့အရဟံနဲ့ချတော့ပြိဿရဲ့အရဟံကိလေသာကင်းစင်တော်မူသောမြတ်စွာဘုရားဆိုတဲ့အာယုံပြုမှုပါလားမပါဘူးဘာကိုအာယုံပြုနေလဲ1000ပြည့်ဖို့အာယုံပြုနေတာဟုတ်လားဒီတော့ပြိဿရဲ့သမထဘာဝနာသာလျင်မွေ့လျော်ရာအာယုံရှိ၍နေသောဟောဒါဆိုရင်သမထဘာဝနာကလည်းပဲအရေးအတွက်ကိုပဲအာယုံပြုတယ်ဆိုရင်နောက်ထပ်သမထတဲ့မြင့်နဲ့မွေ့လျော်ရာကြတော့ဝိပဿနာဟုတ်လားဟောနောက်ထပ်ဝိပဿနာဘာဝနာသာလည်းမွေ့လျော်ရာအာယုံရှိ၍နေသောပြိဿရဲ့ဘာနဲ့မွေ့လျော်နေတာလဲဘသူတွေလဲဘယ်ယောဂီတွေလဲတက္ခိနာယုံယောဂီတွေကဝိပဿနာဘာဝနာနဲ့မွေ့လျော်နေတယ်ပြိဿရဲ့ဘယ်ဝိပဿနာနည်းနဲ့မွေ့လျော်နေတာလဲဖောင်းနေပိနေဆိုတဲ့မှာသတိပဋ္ဌာန်မှာသီသရောဘုရားရဲ့ဤစနစ်နဲ့ဘာလုပ်နေတာလဲမွေ့လျော်နေတာလဲကဲမှန်မှန်လေးလင်းကြီးမနက်ဖြန်စခန်းကပြီးတော့မယ်ဘယ်နှခါဖောင်းလို့ဘယ်နှခါပိနိုင်တယ်လဲဖောင်းနေပိနေဖောင်းနေပိနေဟုတ်လားဖောင်းနေပိနေအတန်ကြားရင်ကြံတဲ့ဘုန်းကြီးတွေကိုလင်းရင်လေးမဟာစီရိတ်တာကိုရဆရာတော်တွေတရားဟောတရားပြနေတဲ့ဘုန်းကြီးတွေသွားမလင်းနဲ့အကုန်သိတယ်ဟုတ်လားတချို့ကရှောက်သေးတယ်
ဖုံဖုံရဲတဲ့တပည့်တော်မှတ်ရင်မှရင်ဖောင်းလာနေတဲ့ပိဏနေရာလူတယ်ငါဖောင်းမှငါအလဲငါပိမှငါအလဲနဲ့နေရာလူနေတာတဲ့တပည့်တော်သိနေတာတဲ့ဟုတ်လားဟောကျန်ကျန်မမတရားလျှောက်တဲ့ယောဂီတွေရှိတယ်ဟုတ်လားအဲ့တော့ပြိဿကြီးဖောင်းတယ်ပိနေဖောင်းတယ်ပိနေဆိုပြီးတော့ရုပ်တရားကြီးရဲ့ကိုယ်အမူအရာဖြစ်တိုင်းကိုတတိနဲ့စောင့်ရှုနေတဲ့တတိပဋ္ဌာန်ကြတော့ဗာတတိပဋ္ဌာန်ခေါ်တယ်ကာယနုပတနာလားကာယဝိပဿနာလားနုနဲ့ဝိရှင်းအောင်ပြောနော်ဟုတ်လားဟမ်ကာယနုပတနာတတိပဋ္ဌာန်အဲ့ဒီဟာကြတော့ပြိဿရေသမထလားဝိပဿနာလားယုတ်တရားနံတရားရဲ့မမြဲတဲ့သဘောတွေသိအောင်ဆင်းရဲတာကိုဉာဏ်နဲ့တွေ့အောင်ငါမပိုင်မှုဆိုတဲ့သဘောတွေကိုဟောဒီဉာဏ်နဲ့မှရှင်းကနေလင်းကနေဖြစ်သွားအောင်ပြိဿရေဝိပဿနာဘာဝနာနဲ့မွေ့လျော်နေတာဘယ်နည်းမွေ့လျော်ပြီးပြီလဲဟော9ရက်တရားစခန်းလားဒါဆိုရင်6ရက်ဆိုတော့ယောဂီတွေတရားတော်တော်တွေ့နေပြီပေါ့တွေ့နေပြီလားဟုတ်ဗျာစိတ်ချလက်ချမပြောရတဲ့ပုံကိုယ်တွေထဲမှာခင်ဗျားတို့လည်းပါတာပဲဟဲ့လားယောဂီတွေတရားတွေ့နေပေါ့ခက်တီတီပေါ့တွေ့ပါပြီခင်ဗျာချထည့်လိုက်ပါလားဟုတ်လားဘာတရားတွေ့လဲကျုပ်ကလည်းမမေးပါဘူးနှစ်ယောက်ငင်းငင်းကြီးယူထားမယ်ဟဲ့လားပြိဿကြီးကဲတွေ့လားမတွေ့ဘူးလားဘာတွေ့လဲဘာတွေ့လဲဟောင်းတာနဲ့ပိဏကတော့အကျဉ်းချင်းရှာမိပါတယ်အရှင်မြတ်ဘုရားညောင်းတာနဲ့ကြိုက်တာကတော့မခေါ်ဘဲနဲ့ရောက်လာလို့စိတ်တည်လည်းညည်းရပါတယ်ဘုရားအဲ့တော့ပြိဿကြီးသမထဘာဝနာကတဆင့်ပြင့်ပြီးတော့ဝိပဿနာဘာဝနာနဲ့မွေ့လျော်တယ်ဆိုတာတို့ပြိဿအဲ့ထဲမှာပါလားမပါဘူးလားပါတယ်ဒါဆိုရင်ပြိဿကြီးဟောဒီလောကကြီးထဲမှာလူဘဝလူခန္ဓာရတဲ့အချိန်နဲ့မြတ်စွာဘုရားရဲ့သာသနာတော်မြတ်ကြီးနဲ့တွေ့တဲ့အခါလေးမှာသူတော်ကောင်းတို့လက်တွေ့ကျင့်သုံးအာယုံပြုတဲ့သူတော်ကောင်းတရားဆိုတာပြိဿကြီးဘာတရားလဲရောမချနဲ့မတ်ညာဘုံညာနိဗ္ဗာန်ပြိဿပေါင်းလိုက်တော့မတ်ဘုံနိဗ္ဗာန်ပေါင်းလိုက်အရေအတွက်ဘယ်နှပါရှိလဲသွားပြီအောင်မလေးဥဩဒရရဲ့ကျင့်ထုတ်တာယူလာခဲ့ပါတော့မတ်ဖို့နိဗ္ဗာန်ပေါင်းလိုက်တော့သုံးပါးလဲတော်လိုက်တဲ့သင်္ချာဟုတ်လားမဉ္ဇဉ်ဘယ်နှပါးရှိလဲမဉ္ဇဉ်ဘယ်နှပါးရှိလဲဖို့ညာပေါင်းလိုက်တော့နိဗ္ဗာန်ပေါင်းလိုက်တော့အဲ့ဒီ9ပါးကိုဘာခေါ်လဲဟောဗျာစခန်းမနဲ့ဖန်ပြီးတော့မှဟာလားမဉ္ဇဉ်၄ပါးဘုံဉဏ်၄ပါးနိဗ္ဗာန်တရားပေါင်းလိုက်တော့ပြိဿကြီးဘယ်နှပါးရှိမလဲ9ပါးအဲ့ဒီ9ပါးဘသူတွေရဲ့လက်သုံးတရားလဲလူကြအောင်အာဇာနည်သူရဲကောင်းတွေပါထွက်ကြအောင်ဟုတ်လားမဉ္ဇဉ်၄ပါးဘုံဉဏ်၄ပါးနိဗ္ဗာန်တရားဆိုတဲ့လောကုတ္တရာတရား9ပါးသည်ဘုရားယနာအရိယာသူတော်စင်ဆိုတဲ့သူတော်ကောင်းကြီးတွေလက်သုံးတရားအစစ်ပါဒီတော့စောစောကအဓိပ္ပာယ်ထဲမှာသူတော်ကောင်းတရားတွေမဆုံးယုတ်ခြင်းအကြောင်းတရားသည်အဓိခုနံပါတ်1ပြောလိုက်တဲ့ဝိပဿနာဘာဝနာနဲ့ဝိလျော်ခြင်းပဲဟုတ်လားပြီးတော့သူတော်ကောင်းတရားတွေကိုယ်တဏ္ဍာမှာမဆုံးယုတ်ခြင်းမူတရားတွေတွေ့ခြင်းနဲ့တရားတွေတိုးခြင်းနဲ့ဉာဏ်စဉ်တွေတက်ခြင်းနဲ့ဆိုရင်နံပါတ်1အကြောင်းတရားပြန်ဆက်လိုက်တော့ပြိဿရေဘာနဲ့ပျော်မွေ့ရမလဲဝိပဿနာဘာဝနာနဲ့သာလျှင်ပျော်မွေ့ရမယ်ဒါကြောင့်အကြောင်းတရား၄မျိုးတွေကနံပါတ်1အကြောင်းဒီဘာနဲ့မွေ့လျော်ရမလဲဘာနဲ့မွေ့လျော်မလဲဓမ္မာရမောသမထဘာဝနာဝိပဿနာဘာဝနာတရားသာလျှင်မွေ့လျော်ရာရှိသောဟောသမထဘာဝနာပွားများရင်နဲ့သမာဓိတွေတက်လာတော့ဝိပဿနာဘက်ကူလိုက်တဲ့အခါဉာဏ်စဉ်တွေပြောင်းလာမယ်ဝိပဿနာဘာဝနာဝိပဿနာယာနိကကိုတန်းပြီးတော့ပွားလိုက်ရင်လည်းသမာဓိတွေထူထောင်နိုင်လာတော့ဝိပဿနာဉာဏ်စဉ်တွေတက်လာမယ်ဒါကြောင့်ဒီဘဝဒီသာသနာအတွင်းမှာလူဖြစ်ရတဲ့အခိုက်မဉ္ဇဉ်၄ပါးဘုံဉဏ်၄ပါးနိဗ္ဗာန်တရားလို့ခေါ်တဲ့
လောကုတ္တရာတရား9ပါးသူတော်ကောင်းတို့ရဲ့တရား9ပါးသူတော်ကောင်းတရားကိုတဲ့အမြဲတမ်းတိုးတက်ခြင်းနေတဲ့မဆုံးယုတ်ခြင်းဘူးဆိုရင်နံပါတ်1အကြောင်းတရားဒီဘာသာလျင်ပွားများရမလဲဝိပဿနာဘာဝနာတရားကိုသာလျင်ပွားများပါပျော်မွေ့စရာအာယုံလောကီနယ်ပင်မှာမြောင်များစွာရှိပင်ရှင်ရတော်လဲလောကုတ္တရာနယ်ပင်မှာဌာနသီလသမထတရားတွေမြောင်များစွာရှိပင်ရှင်ရတော်လဲမိမိရဲ့တဏ္ဍာမှာသူတော်ကောင်းတရားတွေမဆုံးယုတ်စေဖို့သူတော်ကောင်းတရားတွေအမြဲတမ်းတိုးပွားစေဖို့ဆိုတဲ့အကျိုးကောင်းကိုလိုချင်ကြတဲ့သူတော်ကောင်းမှရင်သမထဘာဝနာဝိပဿနာဘာဝနာသာလျှင်ပျော်မွေ့ရာအစစ်ဖြစ်ရပါမယ်ဟုတ်တယ်မို့လားဒီတော့သူတော်ကောင်းတရားတိုးတက်ခြင်းရင်နံပါတ်1အကြောင်းတရားကဘာနဲ့ပျော်မွေ့ရမလဲဝိပဿနာတရားနဲ့ဒုပရိသအခုဝိပဿနာတရားနဲ့ပျော်မွေ့လာတာဘယ်နည်းရှိပြီလဲသူတော်ကောင်းတရားတွေတိုးပြီလားမဉ္ဇဉ်ဘုံဉဏ်တွေရပြီလားမဉ္ဇဉ်ဘုံဉဏ်တွေရတော့မြင်လုံးတော့မရသေးပါဘူးဗျာဒါဆိုရင်အနိစ္စမမြဲဘူးဆိုတာကိုမမြင်မှန်းသိပြီလားဒီနေရာမှာသိလိုက်တာလေခန္ဓာကိုယ်ပေါ်မှာတေဟုတ်ပါလားဘယ်ချိန်သိလိုက်တာလဲပြောပါဦးထိုင်နေတဲ့အချိန်ပူတာကိုပူတယ်မှန်လိုက်တာပြိဿရဲ့အနိစ္စဘယ်လိုပြောင်းသွားလဲပူတာကိုအိဋ္ဌဘယ်လိုပြောင်းသွားလဲပိန်သွားတယ်ပြိဿစဉ်းစားနော်လောကုတ္တရာတရား9ပါးမိမိရဲ့တဏ္ဍာမှာမိမိရဲ့နှလုံးသားမှာတကယ်တိုးတက်ခြင်းနဲ့ဆိုရင်သမထဘာဝနာကနေတစ်ဆင့်မြင့်အောင်ကြိုးစားပြီးတော့ဝိပဿနာစခန်းဝင်ပွားများနေတဲ့ယောဂီဟာယော့တိယော့ရဲဝရိယယော့တိယော့ရဲစိတ်ဓာတ်နဲ့ရပါမလားမရဘူးဟုတ်လားဆရာသမားတွေကဤစနစ်ကောင်းကောင်းလေးနဲ့ဘလောက်ပဲညွန်ကြားပြသတော်လဲပဲယောဂီကဖောင်းရင်တဲ့အခါဖောင်းလိုက်တယ်ပိန်ရင်တဲ့အခါပိန်လိုက်တယ်ရှောက်ခြင်းတဲ့အခါလှမ်းလိုက်တယ်မရှောက်ခြင်းတဲ့အခါကျတော့တိုင်လေးမိပြီးတော့ငိုင်းနေအောင်မယ်ဟုတ်လားတရားစစ်တဲ့ဘုန်းကြီးကပကနဲ့ရှိပေါ်လာပြီဆိုရင်အမလေးဘိုက်ကလေးနေပြီးတော်တော်ဘိုင်းအောင်လို့ထိုင်နေရတဲ့ပေါ့လေအမှန်အစာတွေကငုတ်တို့ထိုင်နေတာအဲ့တော့ပြိဿရေတကယ်မွေ့လျော်ရာနေရာကိုရောက်တော့ရောက်နေပြီတကယ်မွေ့လျော်ပြီးတော့အလုံးလုံးမသွားဘူးဆိုရင်လာတော့ကဒုပရိသတရားတွေ့ပြီးတော့လာတာလားအခုပြန်ရတော့မယ်ဆိုတော့ရောဘာတွေ့ပြီးပြန်သွားမှာလဲတရားတွေ့ပြီးပြန်သွားမှာဟောတော့မိုးလျောင်းတော့ဟောလိုက်ခြင်းလေးတယ်ဟုတ်လားတရားတွေ့ပြီးပြန်သွားမဲ့လူတွေမမြင်ဘူးလို့ပါဟုတ်လားဒါကြောင့်အလုံးသောတို့တရားဓမ္မပေါင်းသူတော်ကောင်းနေမွေ့လျော်ရာအာယုန်နေလောကီနေမှာဘလောက်ပင်ခုံမြင်စရာပေါ်ပင်ပေါ်냐တော်လေလောကုတ္တရာနေပင်မှာဒါနသီလသမထဘာဝနာတွေဘလောက်များပင်များ냐တော်လေသူတော်ကောင်းတရားတွေမိမိနှလုံးသားမှာတိုးတက်ခြင်းနဲ့သူတော်ကောင်းတရားတွေမဆုံးယုတ်ခြင်းဘူးဆိုရင်တော့ပြိဿရေမိမိကြိုးစားအားထုတ်နေတဲ့လုပ်ငန်းလေးကိုဟောဒီရိတ်သားမှာလည်းစနစ်တကျမွေလျော်ပျော်ပိုက်စွာနဲ့ရှုမှတ်ပွားများပါအိမ်ပြန်ရောက်သွားရင်လည်းပဲပြစ်မထားနဲ့ဆက်ပြီးတော့ပွားများလို့နေစမ်းပါအဲ့ဒါဆိုရင်ရော့သွားမလားတိုးသွားမလားတိုးသွားပါအခုတော့ပြိဿရေကျောင်းမှာတော့ဖောင်းတဲ့ပိန်နဲ့အပြက်တိုက်နေတာအိမ်ထဲရောက်ရောပြိဿရေအိတ်တယ်စားတယ်ဟုတ်လား9ရက်လုံးအောင့်ထားတာအခုမှပဲဟိဟုတ်လားပြိဿရေပြောလိုက်သေးတယ်တချို့ကလေနင်တို့အိမ်ရောက်တော့ပွားပြင်းလားပွားတော့ပွားပြင်းတယ်ဘုံဘုံကြီးအရင်ဆုံးရှင်းရတဲ့ပြဿနာဘာလဲသိလားသိဘူးပြောပါအောင်ဆိုကိုရီးယားကဇလန်တွေကပြက်သွားတော့တယ်ဘယ်ခန့်ရောက်ပြီလဲဆိုနောက်ကျောင်းပြန်အကုန်မေးရတာတဲ့ဟုတ်လားဇက်အိမ်အရသာပြက်မှဆိုလို့တဲ့ကဲအဲ့တော့ကျောင်းမှာကြတော့ဖောင်းတဲ့ပိန်နဲ့အိမ်မှာကြတော့ကောင်းတယ်မကောင်းမှုတွေပဲအချိန်ကုန်နေမယ်ဆိုရင်ပြိဿသူတော်ကောင်းတရားရော့သွားမလားတိုးသွားမလားဒုပြိဿကရော့မှလားတိုးမှလားလျှော့တော့မလျှော့ဘူးရောင်စေးပဲဟုတ်လားလိုက်ကြည့်လိုက်ခြင်းနဲ့မအားလို့ပါဟုတ်လားဒါကြောင့်အာလုံးသောဒုရဂဓမ္မပေါင်းသူတော်ကောင်းနေဤကောင်းစနစ်ကောင်းတဲ့အချိန်တွေပေးပြီးတော့ကြိုးစားအားထုတ်ထားတဲ့မိမိရထားတဲ့ဟောဒီသူတော်ကောင်းတရားရဲ့အခြေခံလေးတွေကိုအိမ်မှာရောက်ရင်လည်းတိုးဝါနေဖို့ရန်ကျောင်းမှာနေတော့လည်းတိုးဝါနေဖို့ရန်အမြဲတမ်းနှလုံးသားမှာတိုးဝါနေဖို့ရန်ဆိုရင်တော့မိမိရထားတဲ့ဤကောင်းစနစ်ကောင်းလေးနဲ့အမြဲတမ်းပွားများလို့ငွေ့လျော်နေကြဖို့လိုပါတယ်နော်ဘာနဲ့ငွေ့လျော်မှလဲဝိပဿနာဘာဝနာတရားနဲ့ငွေ့လျော်မယ်
ဓမ္မာရမောသမထဘာဝနာဝိပဿနာဘာဝနာတရားသာလျင်မွေ့လျော်ရာရှိသောဓမ္မာရတောသမထဘာဝနာဝိပဿနာဘာဝနာတရား၌သာမွေ့လျော်၍နေသောဟောမွေ့လျော်ရာအကုန်လုံးကိုကတ်တောက်လုပ်လိုက်ပြီလောကီနည်းနဲ့မွေ့လျော်ရာတွေကိုလည်းဖြတ်လိုက်ပြီးလောကုတ္တရာနည်းနဲ့မွေ့လျော်ရာမှလည်းပဲဒါနသီလသမထတွေကိုအကုန်လုံးငါတို့ကလမ်းမဆုံးသေးဘူးဆိုတာရေရေကြီးဆုံးဖြတ်ပြီးတော့ဝိပဿနာဘာဝနာသာလေငါတို့အမြဲတမ်းမွေ့လျော်ရမယ်အလုပ်ရဲ့လို့ပြက်ပြက်သားသားဆုံးဖြတ်ပြီးတော့မွေ့လျော်လို့နေတာကိုဓမ္မရတလို့ခေါ်မယ်ဟုတ်လားဓမ္မရမောကဒီထဲမှာပဲမွေ့လျော်တာဓမ္မရတောကြတော့ပြိဿရဲ့ကြံတဲ့မွေ့လျော်ရအလုံးကိုအကုန်လုံးအားလိုက်လိုက်ပယ်လိုက်ပြီးဘာကိုပဲမွေ့လျော်ရရှိတော့တယ်ဝိပဿနာအာယုံတစ်ခုသာလည်းမွေ့လျော်ရာရှိတော့တယ်ဟောဒီဝိပဿနာအာယုံပေါ်မှာပဲမွေ့လျော်လို့နေတတ်တယ်ကျန်တဲ့မွေ့လျော်ရာအာယုံတွေကိုစိတ်ကူးသေးလားသာကိစ္စသမီးကိစ္စဆွေကိစ္စမျိုးကိစ္စပစ္စည်းကိစ္စမျိုးစုံဘလောက်ပင်ဝိုင်းအောင်ပါစေမိမိရဲ့ဘဝလွတ်မြောက်ကြောင်းဖြစ်တဲ့ဟောဒီဝိပဿနာတရားကိုတော့ဖြင့်ငါဒီမွေ့လျော်ရာအာယုံငါရဲ့အိမ်လေးလို့သဘောထားပြီးတော့အမြဲတမ်းခွေလေးဝင်ပြီးတော့နေမယ်အဲ့တော့ပြိဿရေတရားအားထုတ်ပြီးကစားအချိန်ဆိုတော့ဦးဇင်းတို့ကတရားသိရွေးရတယ်ဟုတ်လားအခုဟောနေတဲ့တရားကအားထုတ်နည်းကိုပေးနေတာလားရက်မသွားဖို့ဟောနေတာမနက်ဖြန်မိုးလင်းတာနဲ့တည်တယ်ပြိဿရေယောဂီကနာတော့ကလည်းအစိုးရလာပြီးနေရာလှူတာပဲပြန်တော့မယ်ဆိုရင်လည်းမိုးလင်း4 နာရီအဲ့ဒီနေ့အိတ်ကိုမအိတ်တော့ဘူးဟုတ်လား3 နာရီလောက်တည်းကထားပြီးတော့ဖြားလေးပါလိပ်ပြီးနေပြီဟုတ်လားဖြားရလိပ်ပြီးနေပြီတခါတည်းလာလိုက်ဘုံမောဘယ်ချိန်သိမှလည်းမသိဘူးဟုတ်လားဟာလာလိုက်ဘုန်းကြီးလာကြောကျင်တာလို့အမားတော့အမားဘုန်းကြီးကြောတာမဟုတ်ဘူးစာရည်လေးနဲ့လက်ကြံလေးလာထည့်တယ်ပြီးတော့ဟုတ်လားဘုံဘယ်ချိန်ပြီးမှလည်းမသိဘူးအေဝကားမှခြင်းလို့ဟုတ်လားအဲ့တော့ပြိဿရေအိမ်ကိုမရောက်သေးဘူးရိတ်တာမာတွေကတချို့ကမိုးလင်းတွေကသမာဓိကတဖြည်းဖြည်းကုန်မသွားဘူးလားဒီအလုပ်ကခဏလေးလုပ်ရပါလားတစ်သက်လုံးလုပ်ရပါလူမြင်ကောင်းအောင်လုပ်တာလားတကယ်စေတနာနဲ့လုပ်တာလားအဲ့ဒါပဲပြိဿရေကိုမေးငါသည်လူမြင်ကောင်းဖို့တရားအားထုတ်နေတာလားတကယ်စေတနာတရားနဲ့ပါရမီမြောက်ဖို့အားထုတ်နေတာလားငါသည်ဒီခဏ9ရက်စခန်းလေးအတွက်လာအားထုတ်တာလားဘဝတန်ត្រာတစ်လျှောက်လုံးအတွက်တစ်သက်လုံးအားထုတ်ရမှာလားကိုစဉ်းစားပါဟုတ်လားဓမ္မရတောသမထဘာဝနာဝိပဿနာဘာဝနာတရား၌သာမွေ့လျော်၍နေသောဝိပဿနာဘာဝနာတရားမှာသာမွေ့လျော်၍နေတယ်ဓမ္မသမထဘာဝနာဝိပဿနာဘာဝနာတရားရဲ့အကြောင်းကိုသာလျင်အနုဝိစိတ်တရားခဏခဏဆင်ခြင်ခဏခဏကြံစီခဏခဏသုံးသပ်၍နေတယ်ဟောကြံစီစဉ်းစားတဲ့လုပ်ငန်းတွေတွေးတောဆင်ခြင်တဲ့လုပ်ငန်းရောပြိဿရဲ့လောကီကိစ္စတွေပါသေးရဲ့ဘာအကြောင်းတွေပဲဆင်ခြင်ရမှာကိုရှုမှတ်နေတဲ့ကာယဝေဒနာစိတ်ဓာတ်မှာသတိပဋ္ဌာန်တရား၄ပါးရဲ့အကြောင်းတွေပြိဿရဲ့ခဏခဏတွေးနေဖို့မလိုအပ်ဘူးလားကဲဈဉ္ညာကြွားပြီးတော့လှမ်းနေတာကြတော့ပြိဿရဲ့ဘာသတိပဋ္ဌာန်ကာယ ानु ပဒနာသတိပဋ္ဌာန်ဒါဆိုရင်ပြိဿရဲ့ပူရာအေးတာနာရာကျင်တာကြိုက်တာခေတာတွေကိုမှတ်နေတဲ့အခါကျတော့ဘာသတိပဋ္ဌာန်လဲဝေဒနာ ानु ပဒနာသတိပဋ္ဌာန်အိမ်ကိုခဏခဏပြန်နေတာအာယုံဆုံးဘာကြွေးမလဲလို့စဉ်းစားရတာနေဆုံးဘာကပ်မလဲလို့တွေးရတဲ့အတွေးတွေကိုမှတ်တာကြတော့ဘာသတိပဋ္ဌာန်တွေးသေးလားယောဂီအချင်းချင်းပြောလို့ရှိရင်သူကဒီအချိန်မှာဇက်ကားလည်းမရှိတော့ဘူးနှလုံးသုံးလုံးလည်းမရှိတော့ဘူးဆိုပြောကြတယ်ဖိုက်ဒီလို့ဆာလာပြီးမနဲ့ဘာကြွေးမလဲမသိဘူးနော်မွေးငါချက်တာတော့ကြားတယ်ဆိုမလီမွေးငါမလီမုံမြင်လည်းပါဆာလာပြီးဟလားကိုချင်းစားပါတယ်ပြိဿဆာလားမဆာဘူးလားစားတဲ့အခါကျတော့စားတယ်လို့မှတ်သလားမနဲ့ကျရင်ကြိုက်ပြီးထည့်လိုက်မယ်လို့မှတ်သလားဟမ်စားတယ်လို့မှတ်သလားမနဲ့အာယုံကိုမျှော်မှတ်သလားပြိဿစဉ်းစားနော်မိမိရဲ့လုပ်ငန်းစဉ်လေးတွေကတကယ်အာယုံဒီထဲမှာနှစ်တိုင်းပျော်စရာတွေကြီးပဲဝေဒနာရဲ့အကြောင်းတွေတွေးလိုက်ရင်လည်းပျော်စရာတွေအများကြီးတွေးလာမယ်စိတ်ရဲ့တွေးတဲ့ကြံတဲ့စဉ်းစားတဲ့အကြောင်းတွေတွေးလိုက်ရင်လည်းပဲအများကြီးပျော်စရာထွက်လာမယ်
ပရိသတ်ရေကိုယ်မူရာဖြစ်တိုင်းမှာကိုယ်ရဲ့ကိုယ်မှသိဆိုင်ရဲ့စမှန်သိလမ်းရင်လမ်းမှန်သိကြွရင်ကြွမှန်သိတာတွေမှတ်ပြန်တော့လည်းပဲပြောစရာကောင်းလိုက်တာဟုတ်လားဦးဇင်းအမေရိကကိုရောက်တော့ဘော်တီမိုးဆိုတဲ့မြို့လေးမှာဗီယက်နမ်ကိုတော်လေးတစ်ပါးဆရာတော်တဲ့တပည့်တော်ဈဉ္ညာမှတ်တဲ့နည်းလေးပဲပြပါဦးဆိုတော့မင်းဗမာစကားတလားတော်တော်လေးနားလည်ပါတယ်အဲ့တော့ဦးဇင်းကသူကတခါကြွတယ်လှမ်းတယ်ချတယ်ကြွတယ်မတယ်ချတယ်ဦးဇင်းမျိုးမျိုးတင်ပြီးတော့သူကကြွတယ်လှမ်းတယ်ချတယ်တုန်းကတော့သူကဟုတ်နေတာဦးဇင်းကလည်းအဲ့လောက်ပဲပြောပြီးအမတ်တမတ်ပဲပြောထားတာသူကလေကြွတယ်မတယ်ကြတော့သူခြေအောင်မတယ်မသင်္ကန်းကိုမပါပြီးမတယ်ဟုတ်လားချတယ်ဟုတ်လားသူလုပ်နေတဲ့ပုံစံဘာတူလဲဆိုရှေ့မှာရှိနေတဲ့အရာတို့တခုချောင်းနေလို့ပြန်ဟုတ်လားကြွတယ်မတယ်ဆိုသင်္ကန်းမပြီးတော့ချတယ်ခြေတော့ကိုချလာတာအဲ့တော့ပြိနေတခါကြလို့ရှိရင်မှားနေပြီမဲ့လို့စိတ်ဝင်စားနေတယ်ဆိုရင်လည်းအော်ဖို့မကောင်းလားအဲ့တော့ဒါဟုတ်လို့မင်းမမှတ်နေဆရာတော်ပြောတယ်လေကြွတယ်လှမ်းတယ်ချားတယ်မှတ်ရင်လည်းရတယ်ကြွတယ်မတယ်ချားတယ်မှဟာမတယ်ဆိုတော့ခြေထောက်ကိုမတာပြောတာလို့မင်းသင်္ကန်းမခိုင်းတာမဟုတ်ဘူးလို့ဟိုမသိဘူးတဲ့ဒီပြောသင်္ကန်းမတယ်ဆိုတာပဲဗမာလူကြားဘူးလားခြေထောက်မတယ်လို့တခါမှမကြားဘူးတဲ့ဒီဟုတ်တာပဲဟုတ်လားသူကမကြားဘူးတဲ့စကားနဲ့ဆိုတော့ तू ကမတယ်ဆိုရင်ပေါ့ तू တွေးတာဆရာတော်မတယ်ဆိုရင်တော့ခြေထောက်ဆိုတာဗမာပြည်မှာမတယ်လို့တခါမှမသုံးဘူးပေါ့ခြေထောက်ကြွတယ်ပဲကြမှာမတယ်ဆိုသင်္ကန်းကိုမပြီးတော့ဒါရှောက်ခိုင်းတာဖြစ်ရမယ်ဆို तू ချနေတာကြွတယ်မတယ်ဆိုသင်္ကန်းမပဲချတယ်တော့သူကကြွတယ်မတယ်ချပရိသပုံစံနဲ့မှန်းကြည့်ဟုတ်လားဟုတ်လားအဲ့တော့ကိုအာယုံပြုတ်နေတဲ့အရာလေးကိုပဲစိတ်ဝင်စားနဲ့လက်တွေ့ကျင့်သုံးပြီးတော့တွေးနေတယ်ကြံနေတယ်ဆိုရင်ပြောစရာမကောင်းဘူးလားဓမ္မအနုတ္တရံတော်ဟောဒီမိမိအားထုတ်နေတဲ့တတိပဋ္ဌာန်လို့ခေါ်တဲ့တတိတရားနဲ့အရာရာရှုမှတ်နေတဲ့အကြောင်းလေးကိုလည်းပဲကိုယ်အမူအရာပေါ်မှာဝေဒနာပေါ်မှာစိတ်အပေါ်မှာသဘာဝဓမ္မရဲ့အပေါ်မှာအမြဲတမ်းရှုမှတ်လို့နေကြမယ်ဆိုရင်ပြိဿရဲ့မိမိရဲ့တတိတရားဟာကြောင်းမှနေနေအိမ်မှနေနေရုံမှနေနေဈေးမှနေနေထည့်ထားလို့မရဘူးလားအခုတတိတရားတွေလွတ်ကင်းနေတဲ့အခါကျတော့ပြိဿရဲ့တတိပဋ္ဌာန်ကနေရာတကာမှာပါနိုင်ရဲ့လားကဲဒုတိယနာပြိဿတွေထိုင်တဲ့အခါတတိမပါဘူးလားဖောင်းနေပင်နေမှတ်တဲ့စိတ်တွေထွက်တော့စိတ်တွေမှတ်တဲ့ဝေဒနာတက်တော့ဝေဒနာမှတ်တဲ့ထိုင်တဲ့အခါโอเคပဲဟုတ်လားထိုင်နေတဲ့အချိန်ပြိဿရဲ့အတန်လေးကြားလာပြီဟိုဘက်ကနေပြီးတော့တခြင်းလေးဖွင့်သွားပြီဆိုရင်ကြားတဲ့အတန်ကနားတဲ့ဝင်လာတဲ့အခါကျတော့အဲ့ဒီကြားတဲ့အတန်ကိုလိုက်မှတ်နိုင်တာဘာဖြစ်လဲမှတ်နိုင်တယ်မှတ်ရလားထိုင်နေတာနော်သို့တော်ပြိဿထိုင်နေပေမဲ့နားမကြားဘူးလားထိုင်နေတယ်ထိုင်နေပေမဲ့ဟိုဘက်ကဟင်းပြီးဖို့ကြောင့်ကအာရပါရနဲ့ကြော်နေပြီအနတ်နေကနှာခေါင်းတွေကိုတဝှေးဝှေးနဲ့ဝင်လာပြီဆိုရင်ကဲပြိဿမှတ်လားမမှတ်ဘူးလားဘလို့မှတ်တယ်မှန်မှန်လေးတော့နန်းနဲ့မှတ်သလားငွေနဲ့မှတ်သလားမွေတယ်မလီတော့ဘာလဲငါးချုံလားမသိဘူးလည်းချက်သားချုံလားမသိဘူးဟုတ်လားပြိဿရေမွေတဲ့အာယုံနောက်မှလိုက်လားမလိုက်ဘူးလားဟောလိုက်ပါတယ်ဗျာတဲ့ပြိဿစဉ်းစားမွေတဲ့အာယုံနန်းနဲ့အာယုံကိုမှတ်တဲ့အခါမှာလည်းပဲအနတ်ကိုခံတတ်တဲ့နှာခေါင်းရှိနေတဲ့အတွက်မွေရဲ့နန်းရဲ့အဲ့ဒီနံနဲ့မွေးတယ်ဆိုတဲ့သဘောရဲ့နံသိစိတ်မွေးသိစိတ်လေးကိုမမြဲဘူးဆိုတာကိုသိအောင်မှတ်တာမွေးတဲ့အာယုံပေါ်ရောက်သွားတဲ့အခါကျတော့နှာခေါင်းကခွာနိုင်ရဲ့လားမွေးတယ်တချို့အဲ့ချင်းချင်းဘိုးတော်မှရှုလိုက်ဟုတ်လေပင်နေဟာလာချနေတာငါးကြော်နေမှာဒါကြက်သားကြော်နေမှာဟုတ်လားအဲ့တော့ပြိဿကြီးမွေးသိစိတ်နံသိစိတ်ကိုလည်းပဲပျောက်အောင်မှတ်တာသိအောင်မှတ်တာဖြစ်တဲ့အတွက်အဲ့အနတ်ပေါ်မှာသာယာရမှာလားမှတ်ရမှာပြိဿမေးလိုက်အကုန်ပေါ်တော့မှမမေးတော့ပါဟုတ်လားဒါကြောင့်မိမိရဲ့လုပ်ငန်းလေးတွေကိုပြန်ပြီးတော့အာယုံကြည့်လိုက်မယ်ဆိုရင်လောကီအာယုံလေးနဲ့မွေလျော်ရာအာယုံလေးမြောင်များစွာရှိတဲ့ဟောဒီခေကြီးထဲမှာလောကုတ္တရာအာယုံထဲမှာလာပြီးတော့ပျော်မွေ့နေတယ်လောကုတ္တရာအာယုံမှာလည်းပဲအလူရည်စလက်နဲ့မကွာလူလို့ဌာနလည်းပျော်နေတယ်မွေလျော်ခြင်းထဲမှာလည်းပဲမနေကြပါဘူးသီလလေးစောင့်တည်ခြင်းသုံးပြီးတော့မိုးချုပ်အောင်ဥပုသ္သီလကိုစောင့်ထိန်နိုင်တဲ့စွမ်းအားလေးနဲ့လည်းပဲကျင့်တတ်လို့မနေကြပါဘူးသမထဘာဝနာကိုလည်းအပင်ပန်းခံပြီးတော့မမှတ်တော့ပါဘူးတကယ်ရထားတဲ့ယုတ်တရားနံတရားရဲ့အပေါ်မှာသဘာဝအရှိတရားကိုသဘာဝအရှိအတိုင်းသိအောင်တတိပဋ္ဌာန်နဲ့မွေ့လျော်လို့နေလိုက်ကြတာတကယ်မွေ့လျော်ခြင်းနေပင်မှာတော့ဒုပ္ပဋိသရောက်မသွားဘူးလား
မွေလျော်ခြင်းနေပင်မှလည်းရောက်သွားတယ်မွေလျော်ရာအာယုံအပေါ်မှာလည်းပဲတခုလေးစိုးဆိုင်လို့မွေလျော်သွားတယ်မွေလျော်ရာတရားရဲ့အကြောင်းတွေကိုလည်းတွေးဆကြံဆင်ခြင်နေတယ်မွေလျော်ရာအာယုံတတိပဋ္ဌာန်ရဲ့အပေါ်မှာလည်းအမြဲတမ်းတတိကပ်လို့ရှုမှတ်နေမယ်ဆိုရင်ပြိဿအကြောင်းဘယ်နှမျိုးလဲနံပါတ်1ပြန်ပြောကြည့်တာကြည့်တယ်သူကလိုက်လက်ချိုးတော့လက်ကြည့်တယ်မျက်နှာချိုးတော့မျက်နှာကြည့်ဟာလားပြီးလဲပြီးတော့ပါဇက်ဟောင်းသားလေးနဲ့ပြိဿကြီးအကြောင်းတရားဘယ်နှမျိုးလို့ပြောခဲ့တယ်ဘယ်အကျိုးအတွက်လဲမဖြုတ်ဘူးတရားဖြုတ်ကိုမဖြုတ်ဘူးဘယ်အကျိုးအတွက်လဲသတ္တမဟောအကျိုးတရားအတွက်ရှင်းတော့ရှင်းတယ်ဆိုတော့ဖြေတာတော့ရှင်းနေတာဟုတ်လားဟမ်သခင်မလေးဘာဖြစ်လို့ရည်တာလဲပြုံးလို့ဟုတ်လားဟောမှန်လိုက်တာဒါဆိုသခင်မလေးဘာဖြစ်လို့ပြုံးတာလဲရည်ခြင်းလို့မှားလားမမှားပါဘူးဟုတ်လားပြိဿအခုလည်းပဲအကြောင်းတရားကဘာအတွက်လဲမှားလားဘယ်အကျိုးတရားအတွက်လဲသောသောပြောတာလေတတ္တမသူတော်ကောင်းတရားအကျိုးအတွက်ပြိဿဘာတရားအတွက်လဲသူတော်ကောင်းတရားတွေကိုနှလုံးသားထဲမှာရော့မသွားဘူးအကျိုးတရားအတွက်အကြောင်းတရားဘယ်နှချက်လို့လဲကဲပြိဿရေအကြောင်းတရားဒီဘု து အတွက်လဲဘယ်အကျိုးတရားအတွက်လဲဟောဒီနှလုံးသားထဲမှာဒုပရိသတ်အခုအချိန်မှာဗာတရားတွေစုနေတာလဲဝိပဿနာဉာဏ်မဉဏ်ဆိုတာသူတော်ကောင်းတရားတွေပါသူတော်ကောင်းတရားတွေတိုးပွားအောင်ကြိုးစားနေတဲ့ဟောဒီယောဂီတွေမနှက်ဖန်ပြန်တော့မှာဟုတ်တယ်မို့လားပြန်သွားရင်အဲ့ဒီအကျိုးတရားဆိုတဲ့သူတော်ကောင်းတရားတွေနှလုံးသားရဲ့အသိဉာဏ်တွေကရော့မသွားအောင်တဲ့အကြောင်းတရားဘယ်နှချက်နဲ့ထိန်းထားရမှာရှင်းပြီလားပြိဿရဲ့အကြောင်းတရား၄ချက်သည်ဖေအတွက်ထိန်းတာလေတို့ပြိဿရဲ့နှလုံးသားမှာအခုသူတော်ကောင်းတရားတွေရပြီလားရပြီသူတော်ကောင်းတရားဘယ်နှပါးရှိလဲလုံးပြပြီဒီလောက်မေးနေတာကိုသူတို့ကတစ်ခါမှမမှန်သေးဘူးမဉ္ဇဉ်ဘယ်နှပါးလဲဘုံဉဏ်ဘယ်နှပါးလဲနိဗ္ဗာန်နဲ့ပေါင်းတော့မန်လေးတာဘုံလေးတာနိဗ္ဗာန်ကိုစွာသောလောကုတ္တရာတရားကိုပါသည်သူတော်ကောင်းတို့ကျင့်သုံးတဲ့သူတော်ကောင်းတရားတို့ပြိဿမဉ္ဇဉ်ဘုံဉဏ်နိဗ္ဗာန်ကိုမရသေးပေမဲ့ဝိပဿနာဉာဏ်ဆိုတာအဲ့ဒီမဉ္ဇဉ်ဘုံဉဏ်นี่ရဖို့ရန်အတွက်အခြေခံပဲမဟုတ်ဘူးလားဘွဲရဖို့ရန်အတွက်မူလာတန်းစမသိရဘူးလားငွေကလေးကဘွဲလက်မှတ်လက်ထဲရောက်လာတာဟုတ်ရဲ့လားသို့တော်ပြိဿကြီးမူလာတန်းကနေပြီးတော့စတင်အလေတန်းအထက်တန်းကနေမှဘွဲရအောင်ဘွဲတက်ကတူတက်ပြီးပြီဆိုမှဘွဲလက်မှတ်ရမှာဖြစ်တဲ့အတွက်ဘွဲလက်မှတ်ရဖို့ရန်ရဲ့နံပါတ်1အခြေခံသည်ပါလေမူလာတန်းအမလေးဥပမာလဲကုံတော့မယ်ခင်ဗျားတို့ဟောတာဝဲလက်မဲ့ရဖို့ရန်အခြေခံသည်ဘာကသမှာမူလာတန်းသူငယ်တန်းအလေတန်း၄တန်းအောင်တဲ့အထိမသိငယ်ပဲနဲ့ပြိဿ၅တန်းနဲ့စတင်လို့ရမှာအဲ့ဒါပဲဒီတော့ဝိပဿနာဉာဏ်မဉ္ဇဉ်ဘုံဉာဏ်ရှာတဲ့နေရာမှာလည်းဒီတိုင်းပဲအမြင့်ဆုံးဖြစ်တဲ့မဉ္ဇဉ်ဘုံဉာဏ်နိဗ္ဗာန်ကိုမရောက်ခင်မှာအောက်ကဝိပဿနာဉာဏ်နဲ့တူတဲ့မူလာတန်းတရားတွေမသိငယ်ပဲနဲ့ရမှာအဲဆိုရင်မူလာတန်းသိခြင်းသည်ဘွဲရခြင်းအတွက်အထောက်အကူပြုလားမပြုလားမဉ္ဇဉ်ဘုံဉာဏ်နိဗ္ဗာန်ရဖို့ရန်အတွက်ဒုပရိသတ်အားထုတ်နေတဲ့ဝိပဿနာဉာဏ်သည်အထောက်အကူဖြစ်လားမဖြစ်လားဒါဆိုရင်အဲ့ဒီအထောက်အကူဖြစ်တဲ့ဝိပဿနာဉာဏ်သည်ဘယ်ကိုဥတည်နေတာလဲနိဗ္ဗာန်ကိုဥတည်နေတာဒါကြောင့်သူတော်တရားတွေလာရောက်ရှားကြံပြီးတော့ပြန်သွားကြမယ်တို့ဓမ္မဆွေတော်မျိုးတော်တွေယောဂီတော်တော်များများဖြစ်တယ်လို့ပါအိမ်ရောက်ရင်ပျောက်သွားတတ်ပါတယ်ဒီလိုပြောရင်ငယ်ငယ်တော့အားထုတ်ဘူးလေဘုံဘုံကြီးတော့မိသွားပြီဟောရတရားအားထုတ်တယ်ဆိုတာပြိဿကြီးစာသင်တာဟုတ်ရဲ့လားစာသင်တာကအုံနောက်တဲ့စာရီထည့်ထားတာတရားအားထုတ်တာကယုတ်တရားနံတရားမှာလက်တွေ့ရှုပွားရတာဖြစ်တဲ့အတွက်တကယ်ရှုပွားနေမေ့စရာလိုသလားမေ့ပြီဆိုတဲ့ကပြိဿကြီးအာယုံပြုသေးရလားဘာနဲ့မွေ့လျော်သွားတယ်ရိတ်သာရောက်တော့ဘုရားနဲ့တရားနဲ့ဘုန်းကြီးနဲ့မွေ့လျော်တယ်
အိမ်ရောက်သွားတဲ့အခါကျတော့သားနဲ့သမီးနဲ့လင်နဲ့မယားနဲ့မွေးလျော်တယ်ပြောင်းသွားပြီးကုန်ပြီဟုတ်တယ်မလားဒါကြောင့်မွေးလျော်ရာအာယုန်တွေပြောင်းသွားရင်ဒီတရားတွေကပြိဿတွေလောကီနယ်ပယ်မှာပဲရှိသေးတယ်လောကုတ္တရာနယ်ပယ်ရောက်ပြီလားပြိဿဝိပဿနာဉာဏ်ဟာလောကီဉာဏ်လားလောကုတ္တရာဉာဏ်အဲ့လိုပဲထင်ကြတာပဲဝိပဿနာလို့ပြောလိုက်တာနဲ့လောကုတ္တရာဉာဏ်မှာဖရာလို့ပြောတာဝိပဿနာဉာဏ်သည်မရှုမမှတ်ဘဲနဲ့တမာတိတည်ပါမလားတမာတိမတည်ဘဲနဲ့ဉာဏ်ရပါမလားဒီတော့တမာတိတည်လို့ဉာဏ်ရတယ်ဆိုရင်တမာတိမတည်တော့ဘူးဆိုရင်အမြဲတမ်းတည်တဲ့တရားလားပြတ်သွားတဲ့တရားလားပြတ်သေးတယ်ဆိုရင်လောကီလားလောကုတ္တရာပြိဿအထောက်အကူပြုတာကလောကုတ္တရာတရားဉာဏ်ကိုအထောက်အကူပြုတာသို့တော့ဝိပဿနာဉာဏ်လေးကလောကီနယ်ပယ်မှာပဲရှိသေးတယ်အဲ့ဒါကြောင့်ပြိဿအာယုန်နဲ့အရှုခံရုပ်တရားနဲ့အရှုခံအာယုန်နဲ့ကွာသွားပြီဆိုရင်တမာတိတွေကျသွားရင်အခုအာထုတ်သွားတဲ့ဉာဏ်စဉ်တွေကအိမ်အောင်ပါပါမလားကျောင်းပေါက်တွေဉာဏ်ခဲ့မှာဟုတ်လားဟုတ်တယ်မလားအဲဒါကြောင့်မွေးလျော်ရာအာယုန်တွေကိုပြောင်းသွားရင်ဒုပရိသတရားတွေမေ့သွားမှစိုးလို့ပြန်ကားလိတတိတာပေးတာဟုတ်လားမမေ့တော့သာဓုဟုတ်လားအာယောအလုံးသောဒုက္ခဓမ္မပေါင်းသူတော်ကောင်းနေမိမိတို့အားထုတ်နေတဲ့လောကုတ္တရာဉာဏ်ကိုဥတည်နေတဲ့ဟောဒီဝိပဿနာတရားတွေရောမသွားအောင်တဲ့သူတော်ကောင်းတရားတွေနှလုံးသားမှာအမြဲတမ်းတိုးပွားနေဖို့ရအတွက်အဲ့ဒီ၄မျိုးနဲ့တစ်မျိုးနဲ့ပေါင်းမိပြီဆိုရင်မင်းညတော့ကမာယုံမှာ 7&1 ဟောခဲ့တာဒီနေ့ 4&1 ဟုတ်လား၄မျိုးတစ်မျိုးပဲဒီအကြောင်း၄မျိုးတစ်မျိုး၄မျိုးကိုရအောင်အမြဲတမ်းရှာထားရင်အကျိုးတရားဖြစ်တဲ့ဝိပဿနာဉာဏ်ကပေးလိုက်တဲ့လောကုတ္တရာဉာဏ်ဘယ်တော့မှမလျော့ဘူးတဲ့လောကုတ္တရာတရားကိုပါလျော့သွားပါမလားမလျော့ဘူးတရားအကြောင်းတရား၄မျိုးကိုပြန်မှတ်မယ်သမထဝိပဿနာဘာဝနာနဲ့သာမွေ့လျော်ပါသမထဝိပဿနာဘာဝနာမှာပဲမွေ့လျော်ပါသမထဝိပဿနာဘာဝနာအကြောင်းကိုပဲကြံစီတွေးတော့ပါသမထဝိပဿနာဘာဝနာကိုပဲအမြဲတမ်းရှုမှတ်လို့နေပါလျော့နိုင်မှာမလားမလျော့နိုင်ဘူးเนาะဓမ္မရတောတိမဓမ္မဒေသနာတတ္ထဇေတဝနေဟောဒီဓမ္မရမအစာရှိတဲ့ဂါထာတော်မြတ်ကိုဘုန်းတော်6ပါးသခင်ဘုရားရှင်ကိုရောမြတ်ကြည်သည်ဓမ္မာရမလို့အမည်ရတဲ့မထေလေးကိုအကြောင်းပြုပြီးတော့ဟောခဲ့တဲ့တရားပါပြိဿရေမေဇိမကိုကြီးဆရာတော်ရဲ့တရားဟောရတာဘုသူတရားလဲမြတ်စွာဘုရားရဲ့တရားဟုတ်လားတနေ့သောအခါမှာဘုန်းတော်6ပါးသခင်ဘုရားရှင်ကိုတော်မြတ်ရဲ့ရွှေနှုတ်တော်ကစကားတခွန်းထူးထူးခြားခြားနဲ့မိန့်တော်မူလိုက်ပါတယ်ခြေသားတို့ငါဘုရားရှင်ကိုတော်မြတ်ကြီးသည်ဒီကနေ့ကစတင်လို့နောင်၄လပြည့်တဲ့အချိန်မှာကိုယ်စိတ်နာယုံကြည်မာနာမင်းတို့ရဲ့အင်ញင်တော်မှာဒီဘဝဒီခန္ဓာတစ်စက်သိမ့်လို့ပြိဋိဘံဝင်ဆံတော်မူတော့မယ်မြတ်စွာဘုရားယဟန်တွေကိုစကားတခွန်မိတ်နေချစ်သားတို့ငါဘုရားရှင်ကိုတော်မြတ်ဒီကနေ့ကနေစတင်ရည်တွက်ရင်နောင်၄လပြည့်တဲ့နေ့မှာပြိဋိဘယ်နှလကျန်တော့လဲနောင်၄လပြည့်တဲ့အချိန်ရောက်ရင်ကိုယ်သေနာယုံပြမနာမင်းတို့ရဲ့အင်ញင်တော်မှာဒီဘဝဒီခန္ဓာတစ်စက်သိန်းတို့ပြိဋိဘံဝင်ဆံတော်မယ်လို့မိန့်ကြတော်မူလိုက်တဲ့အခါဘုရားရဲ့ရှင်နှုတ်တော်ကပြိဋိဘံစံတော်မယ်လို့ဒီစကားပြိဋိရဲ့တရားမပြည့်သေးတဲ့ပုထုဇဉ်လူတွေယဟန်တွေကြားရရင်ခန္ဓာရင်ရှိပါမလားရှိပါဘူးဘုရားဆိုတာအသာထားလိုက်ပါကိုကြည်ညိုတဲ့ဘုန်းကြီးတစ်ပါးကိုရဲ့မိဘနှစ်ပါးတွေကဖေပဲဖြစ်ဖြစ်မေပဲဖြစ်ဖြစ်ငါတော့ပြနောင်3လရှိရင်နောင်4လရှိရင်သိတော့မယ်လို့ပြောကြည့်ပါလားပြိဿရှင်ထဲမှာခံနိုင်မှာမလားဒီတိုင်းပဲရှင်တော်မြတ်ဘုရားရဲ့ရွှေနှုတ်တော်ကဟောဒီစကားကိုမိန့်ကြားလိုက်တဲ့အချိန်တရားတစ်လုံးသားမှာပြည့်တော်မူနေကြတဲ့အနာဂံယဟနာမထေမြတ်ကြီးတွေကဓမ္မသံဝေကဉာဏ်နေပွားကုန်ပြီကြည်စမ်းသုံးလောကထောတသဗ္ဗညုရှင်တော်မြတ်ဘုရားသည်တကူတော်အနန္တနဲ့ပြည့်စုံတော်မူတယ်တကူတော်အနန္တပြည့်စုံတော်မူတဲ့ငါတို့ရဲ့ဘုရားရှင်ကိုတော်မြတ်ကြီးတော်မှသိခြင်းတရားနဲ့တကယ်ရင်ဆိုင်ရတဲ့အခါမှာဖြင့်ဘယ်လိုမှမလွတ်နိုင်ပါလားလွတ်နိုင်ရဲ့လား
Anisa Wada Thingara Ubada Vayadamino Obesitava Nirosandi Deda Ubadamo Dukho Thingara Yunadama Thingara Thamotia Dodi Anisa Wada Pili Piamye Melwe Bondi Shija Ligo Zwadaga O Thingara Thamotia Dumya Sanlaita Shilavi Soye Tanini the Chema Mocha Piayarabe Muilavi Soye Tanini the Chema Mocha Diarabe Tagura Nana Pisono Mumare Garoye Piasim Guram Yajidama Tinkara Neperega Tinkara Liaji Pshide Adwajao E the Gubalabi Jivazi Prineva Wesan Yadavana Tamatlawi Ganyani Pagomi Hola Anesa Wada Thingara Ubada Vaya Damino Thingara Hori Yonadama Thingara the Vodia Dodi Ubada Vaya Damino Pili Piamye Pichi Piachin the Vota Danyana Shija Ligo Zwadaga Pitane Piada Tinamu Veside Brida Anicho Jodu Kanaguma Ashado Yare Shilare Hori Kanagoiga Piadwa Mabe Muilavi Sorenga Breda Tibuya Sauni Yarababe Obezedawani Rosandi Deda Ubata Moduko Obezedawa Chibola Pido Nidosandi Chopia Piasitoja Ligo Zwadaga Chitamia Aya Alumdi Pafimane Chamajibe Payado Niloya Dida do Yona Dama Thingara the Vodia do ye Uba the Mokia Koya Mashia Pide Niban Chanda Jado Duko Dege Chanda Se Chandama Ikam Chibabi Oh Thingara the Vodia Mashide Niban Sure Dia Jado Dege Chanda Ji Asip Pide Ujene Mashina Jene Mashi Dejene Mashi Chichene Mashi Piachene Mashide Ayaji Velo Now Lila Vimriva Sano Mesore, Sino Miapia, yes, we know don't twenty Zaga, Jaro Mulaide, Hana Matimia Jivi, Anaga Matimia Jiviga, Tamata, we got Yani, Buani, Tian Nalona Piro, Breda, Tamata, we got Ya, Bualu Meagula. Tian Nalona, Mama Biri, Budos and Dodava, Bogori Jaro, oh, a Jewish all like Legion. Loga la menine dure ngaroye papayashin Loga ni menine dure ngaroye papayashin Hori loga yide ma aliyang bida Liza nganita shidira ve Preda banane be shidile Lize jene gavada de paramiri pshilo Yingayare ngaroye papayashin Liza nganili ve tatawari go dhamma yi itajwilo Agupyan thotome suvala Ajwi Solai Legion, Narova, Loga Lamini, Ague Solai Legion, Loga Nemini, Ague Solai Legion, Lo, Yembasi D. Biro, Munino, Nilayara. Udu Zendangaro, Ngogomi, Lodama Nangaro, Yadi Ngogomi, the Garaga Bogurine, the Chung Ngogomi, Hiro, and Ngomia Lo Inga, Yeri, Si Biro. Lumadi Tumadi Chingo Nine Poguri Padalo Peluma Makanza Nino Breda Loga Majudo Muziari Pemala Yimba de Yamia Madiula Yimba City Vido de Yamia Diene Mure Poguri Muneviane Peluma Makanza Nino Miji Boma Lule Vido Mure Poguri Mugonya Biami Dido Pudu Zen Tota Lo Kore Tia Mapide a Taiwane Another Yana look or a Tia Pide a Taiwan Nakujama, a me Ionia Tuela Breda. Tia Bide Bogoriga, Damada Wiganyani, Buanide, Tia Mabide Bogori Jaro Breda, Abulo Jualo, a Mumadine on Mulo Nijayada. Tido Mude Bale Maba, Tia Damada Wiganya singing the Babule Maba. Peguro Gumale, Zagamabio, Tavari Atidi ne, Tualu Nide, Kuroli Davagale, Shinibiane. Pe Osune Mamio,
ဒီဘက်ကပုရုဇဉ်သောတာပန်အုပ်စုတွေကတော့ဟာဘုရားသာပြိဿံဘုရားသာပြိဋိဘံဆိုင်တော့ဘယ်လိုပူဇော်လိုက်မယ်ကွာဟာဘုရားပြိဋိဘံမဆိုင်မြတ်တို့ဘယ်လိုလုပ်ကြမယ်ကွာတဲ့နှုတ်ကလည်းပြောလိုက်ငိုလိုက်ကြတပတ်နဲ့တပတ်ဆွေးနွေးလိုက်ကြအဲ့ဒီပုဂ္ဂိုလ်တွေလည်းဒီကိုယ်တော်လေးမပါခုနကပြောတဲ့ဓမ္မသံဝေကဉာဏ်နဲ့ပွားနေတဲ့တရားပြည့်တဲ့ပုဂ္ဂိုလ်တွေဘက်လည်းမပါဘူးတဲ့တပါးတဲ့ခက်လန်းလန်းမှာနှုတ်မစိတ်နေသတင်းသုံးလို့နေတဲ့အခါဒီကိုယ်တော်လေးရဲ့ဘွဲ့အမိဘာလဲလို့ခေါ်ရင်ဓမ္မာရမ္မမထေတဲ့ပြိဿရဲ့ဘယ်မထေလဲဓမ္မာရမ္မဆိုတာခုနကပြောပြီးပြီဘာနဲ့ပြောတာလဲဓမ္မာရမောသူတော်ကောင်းတရားဖြစ်တဲ့သမထဘာဝနာဝိပဿနာဘာဝနာသာလျင်မွေ့လျော်ရာရှိတော်ဒီကိုယ်တော်လေးဘာနဲ့မွေ့လျော်နေမလဲတပါးနဲ့နေတာဘယ်သူနဲ့မှစကားမပြောဘူးပြိဿကြီးဟိုဘက်အုပ်စုလည်းမပါဘူးဒီဘက်အုပ်စုလည်းမပါဘူးတို့ယောဂီနဲ့မတူဘူးလားဟမ်ဒီယောဂီမပြောဘူးမို့လားမပြောဘူးသိတယ်ဒါဒီယောဂီကမပြောဘူးကျုပ်ကသိတယ်အောင်နှိုင်းပြောတာဟုတ်လားဟိုဘက်အုပ်စုတွေပဲလည်းငါမပါဘူးမပြောဘူးငါကတရားကိုပဲမှတ်မှာဒီဘက်အုပ်စုတွေလည်းမပြောဘူးငါမပါဘူးငါတရားပဲမှတ်မှာလို့ဒုပ္ပရိသဒီလိုပဲနေတယ်မို့လားယုံနေအဲ့ဒါကြောင့်ကျုပ်ကဒါကြောင့်ဒုပ္ပရိသကိုခုံပြုတ်ပြီးတော့ဒီတရားဟောတာဟုတ်လားဒီတော့ဒီမှာမပါတဲ့အခါကျတော့ပြိဿကြီးမပါတဲ့ပုဂ္ဂိုလ်ကိုသာဓုခေါ်တဲ့အတန်ကြားသလားသူမှမပြောဘူးကိုတရားလေးကိုမြန်တရားမှတ်နေတဲ့ယောဂီသူစင်းရံလေးသူလျှောက်ပြီးရင်သူ့နေရာလေးသူသွားရည်လေးချိုးပြီးရင်သားလေးလေမောင်းခေါက်တော့သားလေးပြန်ထိုင်ဆိုလို့ရှိရင်ပြိဿကြီးဒီဘက်ကပွက်စီပြောနေတဲ့ယောဂီတွေဟိုတော်လိုက်တာသာဓုလို့ခေါ်သလားဘာလို့လဲလက်လေးကုတ်ဒီကြည့်ပါဦးကြီးကျယ်လို့သူ့ကိုယ်သူညာနာဖြစ်မှကြောက်ဟုတ်လားဟောပြိဿကြီးသာဓုခေါ်တဲ့အတန်တူရဲ့လားမလီသူကဘယ်ရက်ကွက်ကမလို့ဒုနဲ့မတူမတန်ဖြစ်နေလိုက်တာဟုတ်လားနှာခေါင်းတစ်ခါလဲလိန်ထားတယ်လို့ကိုတွန့်တွပြီးတော့ပြောနေကြတာဟုတ်လားမလီနဲ့ယောဂီနဲ့နေတဲ့ဘုန်းကြီးသိတယ်ဟုတ်လားအဲ့တော့ပြိဿကြီးအဲ့ဒါလိုပဲဗျာဒီခေတ်ကအခုမှမဟုတ်ဘူးဟိုခေတ်တည်းကဘုရားရှင်ကိုယ်တော်မြတ်နာမှာသတင်းသုံးတော်မူနေတဲ့ပုထုဇဉ်သောတာပန်ကိုယ်တော်လေးတပါးတည်းသွားပြီးတော့နေတဲ့ဓမ္မမထေလေးကိုမြင်ကြတဲ့အခါပြောကုန်ပြီဟာအောက်ဖို့ကောင်းလိုက်တော့ကွာနေနိုင်နေကြည်စားငါတို့ကတော့ဘုရားရှင်ကိုယ်တော်မြတ်ပြိဋိဘံစမ်းမယ်ဆိုတဲ့သတင်းစကားကြားရလို့မခံစားနိုင်လို့ငိုလိုက်ရတာမခံစားနိုင်လို့ပြောလိုက်ရတာမျက်ရည်နဲ့တစ်စက်မှမကြဘသူနဲ့မှလည်းမပြောမဆိုဒီကိုယ်တော်ကွာရက်ဆက်လိုက်တဲ့ချင်းဘုရားကိုနင်းနေမှတန်ရောစင်မရှိတဲ့ကိုယ်တော်ပဲပြိဋိကြီးသူ့ဟာသူညင်နေရောအပြစ်ကလွတ်ရလားမလွတ်ဘူးဗျအမလေးကိုယ့်ဟာကိုညင်နေတိုင်းအပြစ်လွတ်တယ်မထင်နဲ့သတိထားနေရတာဟုတ်လားသတိထားနေရတာဟုတ်လားဘာဖြစ်လို့လဲယောဂီတွေမြင်ခုနကပြောလို့မာနကြီးတဲ့ထင်မှာစိုးလို့ပါဟုတ်လားအဝေးမတွေးနဲ့လေချင်းချင်းနေတွေးဟုတ်လားအဲ့တော့ပြိဿပြောချင်တာကဓမ္မမထေလေးရဲ့အတင်းကိုဒီကိုယ်တော်တွေတုံမနေဘူးလားတုံနေတယ်ဒီတော့ဒီကိုယ်တော်တွေအတင်းတုံနေတာကိုဘုရားကလည်းကြားနေတယ်ချင်းသားတို့မင်းတို့ဘာတွေပြောနေကြတာလဲတဲ့ဒုပရိသယောဂီတွေအဲ့ဒီလိုစုပြီးပြောတဲ့အချိန်ဆရာတော်ကြွလာယောဂီတွေဘာပြောနေကြတာလဲဆိုဘာပြောလဲအဲ့ကြတော့အမှန်တမ်းပြောလားအတင်းပြောတာကတစ်ပြည့်လိန်နာကတစ်ပြည့်ပေါင်းလိုက်တော့ဘယ်နှပြည့်နှစ်ပြည့်ဟုတ်လားယောဂီအုပ်စုအားကောင်းလာရင်ကြောက်တာပဲတခါတည်းကသူတို့အားကောင်းတဲ့အချိန်ကိုအသာနေရတာသူတို့အားကွဲသွားပြီဆိုမှတခါလည်းခက်တီတီနဲ့သွားပြီးတော့ဟာရင်ပြောရပါခက်တီနဲ့လောက်ရတာဟုတ်လားအဲ့ဒါတော့အခုဆရာတော်ဖြစ်လာလို့ဟန်လုံနိုင်တာမာဇိယိတာကြီးမှာတနစ်တကြံကြီးမှာဦးဇင်းရလည်းပဲဓမ္မဂရိကတော့မှမဖြေရသေးပါဘူးမပြန်ရသေးဘူးဆရာတော်ကြီးကဖိကောင်းလည်းသွားတယ်ဟိုမှာတက်မြောက်မှာယောဂီကောင်မလေး50ယောက်ဘာလုပ်နေမှစုစကားကြီးများတယ်ဘာပြောသားလဲဟိုကလည်းပဲပါဝါအပြည့်ရတာပါဝါပြည့်ချပြီပေါ့ဟုတ်တယ်မလားကိုလူကြီးကခိုင်းလိုက်တာလေမင်းတို့လှုပ်ချင်လို့ဖြစ်တယ်ငါရှင်းမယ်ပေါ့ဟုတ်လားဆရာတော်ကခိုင်းလိုက်တာပြောပါလေဟုတ်လားအဲ့ဒါသွားလိုက်သွားလဲတော့ခက်တယ်ဟာယောဂီတွေဘာလုပ်နေရလဲဘယ်စကားများတွေတရားတွေပဲထိုင်းတာမဟုတ်ဘူးဆရာတော်လေးတန်အပြည့်နေပေါ့ကိုကကြီးမှမကြီးသေးပဲဆရာတော်လေးတန်နဲ့သွားပြောတာတမဖေရတော့ကိုတော်တော်ကြောက်သွားပြီမှန်တယ်သူတို့ကလည်းကိုပြောတဲ့အချိန်ရှင်းကနေတော့ညင်သွားသေးတာကိုလည်းပဲပြောပြီးတော့ယောဂီတွေတရားသွားအထုတ်တော့နေတာပြန်လှည့်လို့မှခြေတလန်းတော့မပြည့်သေးဘူးဝိုင်းပြီးတော့တန်ပြန်អော်လိုက်တာမောင်အရင်လိုမဟုတ်တော့ဘူးမဟုတ်တော့ပါဘူးကွယ်ဟာသွားရောဟာပြိတ္တိမပြေးရုံတမယ်ပဲခြေလန်းတွေကိုဘယ်လိုလျှောက်လာမှမလားအဲ့တော့သူတို့အားကောင်းရင်လည်းကိုရှုံးတာရှိတယ်ဟုတ်လားအဲ့တော့ယောဂီငေါ့ရင်လည်းအခြေအနေကြည့်ငေါ့ရတယ်ဟုတ်လား
အခုလည်းဘုရားမေးတယ်ကိုတော်တွေကိုဟေးမင်းတို့ဘာပြောနေကြတာလဲဆိုတော့ပြိဿကြီးကိုတော်တွေကတော့မလိမ္မာဘူးဘယ်သူတွေလိမ့်တယ်ဟမ်ကိုတော်တွေကတော့မလိမ္မာဘူးဆိုဘယ်သူတွေလိမ့်တယ်ဘယ်သူမှမလိမ္မာဘူးဟုတ်လားအဲ့တော့ကိုတော်တွေကပြန်လျှောက်တယ်မှန်လားပါဗျာတပည့်တော်တို့အားလုံးကရှင်တော်မြတ်ဘုရားရဲ့ရွှေနှုတ်တော်ကနေပြီးတော့စကားကြားရတဲ့အချိန်အော်ငါတို့ရဲ့ဖဘုရားရှင်ကိုတော်မြတ်နောင်လေးလာပြည့်ရင်ပြိဋိဘံစံတော်မယ်ဆိုပါလားလေးသိခြင်းတဲ့ကဘာတသိမ့်ပါရမီဖြည့်တော်မူလို့လာလျရတာလောကအလယ်မှာတရားဓမ္မတွေဟောကြားခွင့်ကြတော့45နှစ်လေးသာရလိုက်တယ်ဘယ်လိုမှမတန်းနိုင်တဲ့တန်ဖိုးဖြတ်ခြင်းကိုတပည့်တော်တို့ခံလိုက်ရပါတယ်ဒါကြောင့်အရှင်ဘုရားပြိဋိဘံစံမဲ့တဲ့စကားကြားရတဲ့အချိန်အငုံမတိတ်နိုင်တဲ့တပည့်တော်တို့မျက်လုံးအင်္ဂါမျက်ရည်တွေကသုတ်လို့မကုန်ဘယ်လိုမှနှုတ်ကမထွက်ရင်မခံစားနိုင်တဲ့ယင်တွေကစကားတွေတပားနဲ့တပားပြောကြရတာလည်းပြောလို့မကုန်အောင်ကိုခံစားရတာပင်မနာပါလေဖေဟာအရှင်ဘုရားတပည့်တော်တို့တွေတောကအပူမီတွေဝိုင်းမယ်ဝိုင်းနေညတော်လေဓမ္မဆိုတဲ့မထေမြတ်ကတော့အရှင်ဘုရားရဲ့အပေါ်မှာချစ်လဲမချစ်ခင်ကြည်လဲမကြည်ညိုတန်ရောစင်းလဲမထားတပါးရဲ့သာနေပြီးတော့နေနိုင်ရက်တဲ့အကြောင်းတွေတပည့်တော်တို့ပြောနေတာပါအရှင်ဘုရားရဲ့အကြောင်းလည်းမပြောငိုလည်းမငိုဗျာတော်တော်ရက်ဆက်တော်တော်နေနိုင်ရက်ပါတယ်တဲ့အပိုင်ပဲဆိုပြီးတော့တိုက်ထည့်လိုက်တာဟုတ်လားဒီတော့မြတ်စွာဘုရားကဩအေးဒါဆိုရင်ဓမ္မမထေခေါ်စမ်းကွာငါဘုရားနာခေါ်လာခဲ့စမ်းဆိုတော့ကိုတော့ကြွဟိုမှာဘုရားခေါ်နေပြီကိုတော့ငုတ်တို့ကြီးထိုင်းနေတယ်ကိုတော့ဘယ်သူမှထင်မကြည့်ဘူးပေါ့ဟုတ်လားဘုရားနာလည်းရောက်ရောဘုရားဟဲ့ချစ်သားဟောဒီသံဃာတော်ရှင်မြတ်တွေကသင်ကိုပြောနေတယ်သင်ဒီငါဘုရားရဲ့ရွှေနှုတ်တော်ကနောင်လေးလားရှိရင်ပြိဋိဘံစံပါမယ်ဆိုတဲ့သတင်းစကားကိုပြောကြားလိုက်တာတော့မှမျက်ရည်နဲ့တပေါင်းမှမကြားတပါးနဲ့တပါးပြောဆိုတဲ့နေရာမှာလည်းမပါဝင်သင်တပါးရဲ့သာအထီးသွားပြီးတော့ထိုင်နေတယ်သင်တပါးရဲ့သာလည်းခလန်းနာမှာခွဲခြားလို့နေတယ်လို့ပြောနေကြတယ်ဒီတော့သူတို့ပြောသလိုသင်ချစ်သားရင်ထဲမှာငါဘုရားကိုမချစ်ဘူးလားကွယ်တကယ်ပဲငါဘုရားကိုတန်ရောစင်မရှိဘူးလားငါဘုရားကိုမနှမျောဘူးလားတဲ့မြတ်စွာဘုရားကမေးတယ်ဟုတ်လားဒီတော့ကျန်တဲ့တန်ဃာတွေကဲပြောစမ်းဒီကိုတော့ဘာပြောမလဲအခုဘုရားကမေးပြီပေါ့လေဟုတ်လားအဲ့ဒီအချိန်မှာဓမ္မမထေမျက်လုံးအင်္ဂါမျက်ရည်လေးအဝိုင်းသားနဲ့လက်အုပ်ကလေးတုံတုံရည်နဲ့ချီဘုံတော်ကြည်တော်မူသောရှင်တော်မြတ်ဘုရားတပည့်တော်ရဲ့နှလုံးသားထဲမှာဖြင့်အရှင်ဘုရားရွှေနှုတ်တော်ထွက်တဲ့စကားကြားရတဲ့အချိန်ကြည်မီုံဗမာပူလောင်ပြင်းပြစွာနဲ့ခံစားလို့နေကြရပါတယ်အရှင်ဘုရားရဲ့အပေါ်မှာတပည့်တော်သည်အလွန်ကိုကြီးညိုလာပါတယ်ဘုရားအလွန်ကိုမြတ်နိုးလာပါတယ်အလွန်ကိုတန်ဖိုးထားပါတယ်မြတ်စွာဘုရားဒါကြောင့်တပည့်တော်ချစ်ခင်ကြီးညိုလေးစားတန်ဖိုးထားတဲ့ရှင်တော်မြတ်ဘုရားရဲ့ရွှေနှုတ်တော်ကနောင်လေးလာရှင်ပြိဋိဘံစံမယ်ဆိုတဲ့သတင်းစကားကိုမိန့်ကြားလိုက်တဲ့အချိန်တပည့်တော်ရှင်ထဲမှာကြီးမားတဲ့တန်ဝေကဉာဏ်ရလိုက်တယ်ဘုရား။ဩကြည်စမ်းငါဒီမြတ်စွာဘုရားရဲ့အထံမောက်မှာအမြဲတမ်းခံစားလို့လိုက်ပါလို့နေတယ်။မြတ်စွာဘုရားဟောကြားတဲ့တရားတွေကိုလည်းမျက်မှောက်အနေနဲ့ငါနာကြားလို့နေရတယ်။အခုမြတ်စွာဘုရားပြိဋိဘံစံမှုလီလာဆိုတဲ့အချိန်တော်ရောက်နေပြီငါရင်ထဲမှာတကယ်တရားစစ်တရားမှန်ဆိုတာတရားသားမှမရှိသေးပါလားတပည့်တော်တန်ဝေကဉာဏ်ဝင်မိတယ်ဗျာဒါကြောင့်ဟောဒီကျန်တဲ့လီလာလေးအတွင်းမှာတပည့်တော်ရဲ့ယုတ်တရားနာနေရပေါ်မှာကာယဝေဒနာစိတ်ဓမ္မလို့ခေါ်တဲ့တတိပဋ္ဌာန်တရား၄ပါးနဲ့ရှုမှတ်ပွားများပြီးတော့ရလာတဲ့ဝိပဿနာဉာဏ်ရလာတဲ့မဉ္ဇဉ်ဘုံဉာဏ်လို့ခေါ်တဲ့သူတော်ကောင်းတရားဓုတရားမြတ်တွေနဲ့အရှင်ဘုရားကိုပူဇော်နိုင်ဖို့ယံအရှင်ဘုရားပြိဋိဘံမစံခင်မှာတရားဓုတရားမြတ်ရဖို့ယံအတွက်တပည့်တော်တရားနှလုံးသွင်းလို့စတင်လို့အထုတ်နေတာပါပြိဿရေဓမ္မဘာလုပ်နေတာတရားအားထုတ်နေတာဟုတ်လားတပည့်တော်ရလာတဲ့မဉ္ဇဉ်ဘုံညာနိဗ္ဗာန်ဆိုတဲ့လောကုတ္တရာသူတော်ကောင်းတရားမြတ်နဲ့အရှင်ဘုရားပြိဋိဘံမစံခင်ပူဇော်ခြင်းလွန်းတဲ့အတွက်ကြောင့်တပည့်တော်အခုချိန်ကစလို့တရားရည်ရှုမှတ်လို့နေပါတယ်တရားနဲ့သာမွေးလျော်လို့နေပါတယ်တရားရဲ့အကြောင်းကိုသာကြံစည်လို့နေပါတယ်
တရားကိုသာအဖန်မှထက်တဲ့အကျဉ်းကြီးအခါကရှုမှတ်လို့နေပါတယ်မြတ်စွာဘုရားဒီတော့ဓမ္မဓမ္မဘုရားကိုမချစ်လို့ဟုတ်သေးရဲ့လားဟုတ်ပါဘူးဗျာဘာနဲ့ပူဇော်ဖို့လဲတရားနဲ့ပူဇော်ဖို့ဒီကြံတဲ့လေးလာလေးမှာဟာယုတ်တရားနံတရားကိုတတိပဋ္ဌာန်တရားရှုပွားပြီးတော့ရတဲ့တရားတို့တရားမြတ်နဲ့ဘုရားပြိဋိဘံမဆန်ခင်ငါပူဇော်လိုက်မယ်ဆိုတဲ့ကြိုးစားအထောက်မှုတွေစမနေဘူးလားစနေတယ်ဒါကြောင့်ဓမ္မဓမ္မမထေရမြတ်ရဲ့စကားတော်ဆုံးတော်မူတဲ့အချိန်ရှင်တော်မြတ်ဘုရားရဲ့ရွှေနှုတ်တော်ကသာယာငြိမ်ချောင်းတဲ့အသံကောင်းတွေထွက်တော်မူလာပါပြီသာဓုသာဓုသာဓုချစ်သာတို့အေးငါဘုရားရဲ့အပေါ်မှာတကယ်ကြည်ညိုကြတယ်တကယ်မျက်နှိုးကြတယ်တကယ်ဆိုမှတ်ကြတယ်တကယ်တန်ဖိုးထားကြတယ်ဆိုရင်ငါဘုရားကိုသင်တို့ပူဇော်ကြမယ်ဆိုရင်ဖြင့်စွမ်းသင်္ကန်းကြောင့်စီပစ္စည်းလေးပါးလေးနဲ့ပူဇော်ကြပါစေပန်းဒီရေချမ်းဒီစီမီတွေမြောင်များစွာနဲ့ပူဇော်ကြပါစေဘလောက်ပင်ဘလို့နီးတွေနဲ့ပူဇော်ပါစေအဲ့ဒီပစ္စည်းလေးပါးနဲ့ပူဇော်ခြင်းလောက်နဲ့တော့ငါဘုရားရှင်ကိုရောမြတ်ကကြည်နတ်တော်မမူသေးပါဘူးငါဘုရားအဲ့လောက်နဲ့မကြိုက်သေးဘူးဟုတ်လားဟောဒီဓမ္မဓမ္မမထေရမြတ်ကဲ့သို့ပဲငါဘုရားကိုကြည်ညိုရတဲ့အာလုံးသောလူနာဗျမတတ္တဝါအပေါင်းတို့သည်မိမိရထားတဲ့ယုတ်တရားနံတရားရဲ့အပေါ်မှာအမြဲမပြတ်ရှုမှတ်နေတဲ့တတိပဋ္ဌာန်တရားလက်ကင်ထားပြီးတော့ရလာတဲ့ဝိပဿနာဉာဏ်ရလာတဲ့မဉ္ဇဉ်ဘုံဉာဏ်တို့ခေါ်တဲ့တရားတို့တရားမြတ်နဲ့ပူဇော်ခြင်းကိုမှငါဘုရားကြိုက်တဲ့ငါဘုရားနှစ်သက်တဲ့ပူဇော်ခြင်းဖြစ်ပါတယ်အဲ့ဒီပုဂ္ဂိုလ်မှငါဘုရားကိုတကယ်မြတ်နိုးတန်ဖိုးထားရာရောက်ပါမယ်ဒီတော့ပြိဿကြီးမြတ်စွာဘုရားကသူ့ကိုရွှေသင်္ကန်းကပ်ပြီးပူဇော်တာကြိုက်တာလားသူ့တရားဓမ္မအတိုင်းယုတ်တရားနံတရားကိုတရားရှုမှတ်ပူဇော်တာကိုကြိုက်တာလားတရားရှာတော့ဘယ်မှာတွေ့ဒေါ်လာဈေးတက်ကြောက်စရာလိုသလားရွှေဈေးတက်ကြောက်စရာလိုသလားဘယ်မှာပဲရှာတာလဲတရားရှာရင်ကိုယ်မှတွေ့တာလည်းသိတယ်အဲ့ဒီကိုယ်မှရှာဖို့ရအတွက်လည်းပဲထမင်းကျွေးနင်းပြီးနေရာပါပေးပြီးတော့ရေမီအစုံနဲ့စီမံပေးထားတယ်ဟုတ်တယ်မဟုတ်လားဒီလောက်အဆင်ပြေတဲ့နေရာရှိပါဦးမလားမနက်ဖြန်တရက်နေ့တပတ်ကအိမ်ပြန်မိုးလင်းရင်မောင်းခောက်တန်ကြားရပါဦးမလားအစင်နဲ့ယောဂီလာစားလို့ကျွေးမဲ့လို့ရှိပါဦးမလားဘယ်သူကပြန်ကျွေးရမလဲဟဲ့ကလေးတွေထားမေးဈေးသွားမလို့ဩဒုက္ခပဲအိမ်တကားပေးမယ်လို့မရှိဘူးကိုယ်တိုင်တော့ခတ်ဟာလားကိုယ်တိုင်ဈေးသွားချွေးတွေတတိတိနဲ့တပူကချွေးတွေတုတ်ချပြီးတော့အမလီကြီးတာတော်မှာတတ်တာသေးတဲ့တော့ထင်းတို့နဲ့ကြာမှအဲ့ကြတော့ကျေးဇူးတွေတင်ပါလိမ့်မယ်ဟုတ်လားအဲ့တော့ပြိဿကြီးအစင်သက်လှုပ်ပေးတဲ့နေရာလေးမှာမြတ်စွာဘုရားနဲ့ဘုန်းကြီးတွေကိုပုံစံအမျိုးမျိုးတွေလှုပ်ပြမနေနဲ့ဘုရားကြိုက်တဲ့ပူဇော်ခြင်းကဘာနဲ့ပူဇော်တာကဲဒုပရိသသရင်ကျွတ်ပြီးဘာနဲ့ပူဇော်မလဲဘာနဲ့တရားဆိုရင်တရားနဲ့ပြောပြဓမ္မဆိုရင်ဓမ္မနဲ့ပြောပြခင်ဗျားတို့ရောမချနဲ့ဟုတ်လားအဲ့တော့ဦးဇင်းကဒီဘာလို့ဒီလိုပြောလဲနေတာအာကိုရအစစ်ဆိုတဲ့ရိတ်တာတစ်ခုမှဟောတော့အဲ့ရိတ်တာမှာဥဒ္ဓမဆိုတဲ့ကိုယ်တော်ကလည်းရှိတယ်ဟုတ်လားဥဒ္ဓမဆိုတဲ့ကိုယ်တော်ကလည်းရှိတဲ့အခါဦးဇင်းကပရိသတ်ရေတယောက်နဲ့တယောက်ရှင်ခွဲသွားတဲ့အခါဘာနဲ့နေမယ်ဓမ္မနဲ့နေမယ်ဗျာဟုတ်လားပရိသတ်ရေအစင်မပြေတာတွေများလာရင်ဘာနဲ့နေမယ်ဓမ္မနဲ့ပဲနေမယ်ဗျာအဲ့ဒါတော့နောက်ကဥဒ္ဓမပလင်နောက်ကလည်းโอเคဟုတ်လားသူလည်းပဲတရားဆိုရင်လည်းတရားပြောဓမ္မဆိုရင်လည်းဓမ္မပြောခင်ဗျားတို့ဟုတ်လားဒီတော့မြတ်စွာဘုရားသာဓုခေါ်ပြီးတော့အချီးမွမ်းခံရတဲ့ဓမ္မရမသည်ဘာနဲ့ပူဇော်လို့သာဓုခေါ်ခံရတာတရားနဲ့ပူဇော်ခြင်းပဲဒါကြောင့်အာလုံးသောတို့တရားဓမ္မပေါင်းသူတော်ကောင်းနေမိမိတို့သည်မြတ်စွာဘုရားရဲ့အပေါ်မှာလည်းယုံကြည်ကြတယ်တရားတော်ရဲ့အပေါ်မှာလည်းယုံကြည်ကြတယ်တရားပြတဲ့ဆရာတော်သံဃာတော်အပေါ်မှာလည်းယုံကြည်ကြတယ်မိမိပြုလုပ်လိုက်တဲ့ကောင်းမှုကုသိုလ်ကံနဲ့အကျိုးတရားကိုလည်းယုံကြည်ကြတယ်အဲ့ဒီယုံကြည်မှုတရားတရားတွေကြောင့်ဟောဒီရိတ်တာမှာတရားလာရှာကြတာတဲ့6ရက်တောင်ကုန်သွားပါပြီဟုတ်တယ်မဟုတ်လားတွေ့မယ်ဆိုရင်လည်းပဲတွေ့လောက်ပြီတရားတွေ့ရင်တွေ့တရားမတွေ့ဘူးဆိုရင်တော့တခုတော့လည်းပဲတွေ့လောက်ကြပါပြီဟုတ်လားဘာတွေတွေ့လဲလိပ်စာတွေပေးပြီးကြပြီမဟုတ်လားမရောလိပ်စာဖုံးဆက်တော့ပြိဿဘာမှမတွေ့ရင်တော့တရားစခန်းပြန်သွားရင်မိတ်ဆွေတော့တွေ့တယ်အမလီယောဂီတွေအချင်းချင်းဒီ
ဒီမှာတော့ခက်တီတီပဲပဲအပြည့်တယ်ပဲနောက်ကျရင်သူတို့တွေတွေ့ခင်ဗျားတို့ကတယောက်ကသာကိတတယောက်ကလှိုင်းဘယ်လိုလုပ်တွေ့လာလဲဒီတော့ဒီဟိတတော့အတူတူလေးဘုံရတာဟောအစင်ကိုပြင်းနေတာဟုတ်လားဘုံကြီးနဲ့သာမတည့်ရမယ်သူတို့ချင်းချင်းကတော့လိမ့်စာတွေပြီးအစင်ပြေသွားတာပဲဟုတ်လားအဲ့တော့ပြောချင်တာကပြိဿကြီးဘာနဲ့ပူဇော်ရမလဲအခုဒုပြိဿတရားနဲ့ပူဇော်နေတာလားတရားအားထုတ်နေတာလားတရားနဲ့ပူဇော်နေတာဘယ်သူကိုပူဇော်နေတာလဲဘုရားကိုပူဇော်နေဒီတော့ဒီတရားနဲ့ပူဇော်တဲ့အလုပ်ကရိတ်တာမှာပဲလုတ်ခွင့်ရှိတာလားလို့မေးရင်အိမ်မှာရောဒါဆိုရင်စခန်းဖွင့်တဲ့ရက်မှာပဲပူဇော်ခွင့်ရတာလားတခြားရက်ဆိုရင်ရောevery time every day နေ့တိုင်းအချိန်တိုင်းပြိဿကြီးပူဇော်လို့မရဘူးလားအေးရတယ်ဒါကြောင့်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကိုတရားနဲ့ပူဇော်တဲ့နေရာမှာအချိန်တိုင်းပူဇော်လို့ရပါတယ်နေ့တိုင်းပူဇော်လို့ရပါတယ်တဲ့ဒါကြောင့်ဟောဒီမှာအချိန်တိုင်းနေ့တိုင်းပူဇော်တဲ့အချိန်မြေစခန်းထဲမှာ9ရက်ပူဇော်သွားလို့ရသွားတဲ့သူတော်ကောင်းတရားလေးတွေမလျော့စေနဲ့ဒါကြောင့်ဓမ္မရမမထေကိုအကြောင်းပြုပြီးတော့မှခုနကတရားကိုမြတ်စွာဘုရားကသံဃာတော်အရှင်မြတ်တွေကိုဟောပါတယ်ဟုတ်လားခြေသားတို့တဲ့မိမိရဲ့နှလုံးသားထဲမှာမဉ္ဇဉ်ပူညာနိဗ္ဗာန်တို့ခေါ်တဲ့သူတော်ကောင်းတရားတွေအမြဲတမ်းတိုးတက်နေခြင်းနဲ့အမြဲတမ်းကြီးပွားခြင်းနေတယ်ဆိုရင်နံပါတ်1အကြောင်းတရားကသမထဘာဝနာဝိပဿနာဘာဝနာသာလျင်မွေလျော်ရာရှိပါစေနံပါတ်2အကြောင်းတရားကမွေလျော်ရာတွေဘလောက်ပင်ကောင်းတယ်လို့ဆိုဒါနလေးနဲ့ကျင့်တဲ့မနေနဲ့သီလလေးနဲ့ရောင်ရဲမနေနဲ့သမထဘာဝနာဝိပဿနာဘာဝနာမှာပဲမွေလျော်ပြီးတော့ကျင့်ကြံအားထုတ်ပါဟုတ်လားသမထဘာဝနာဝိပဿနာဘာဝနာရဲ့အကြောင်းတွေကိုပဲတွေးပါကြံပါစဉ်းစားပါသမထဘာဝနာဝိပဿနာဘာဝနာရှုမှတ်တဲ့အတိုင်းမှာပဲအမြဲတမ်းတတိကံလို့ယုတ်တရားနံတရားမှာရှုပွားပါအဲ့ဒီအကြောင်းတရား၄ပါးနဲ့ညီညွတ်တယ်ဆိုရင်အကျိုးတရားဖြစ်တဲ့သူတော်ကောင်းတရားကဒီဘဝမှာလည်းတိုးတက်လိမ့်မယ်ဘဝတန်ត្រာမှာလည်းတိုးတက်လိမ့်မယ်လို့ဘဂဝါဘုန်းတော်6ပါးသခင်ဘုရားရှင်ကိုရောမြတ်ကြီးသည်အာယသမန္တာဓမ္မရမထေရံအရှင်ဓမ္မရမမထေမြတ်ကိုအာရဘအကြောင်းပြု၍ကထေတိကရုဏာရှိသွားမေတ္တာအဖြင့်မိန်ကြတော်မူခဲ့ပါပေသတည်းရှင်တော်မြတ်ဘုရားရဲ့ဟောဒီတရားဒေသနာဆုံးတဲ့အချိန်မှာဓမ္မရမမထေမြတ်လေးကလည်းဝရိယစိုက်တတိလိုက်လို့ဖြစ်ခိုင်းနေအောင်ရှုတဲ့အခြေခံကနေစတင်လို့ရှုလိုက်တာတရားဆုံးတော့မပေါက်ဖို့ဝင်နိဗ္ဗာန်ကိုအာရုံပြုပါပြီကိလေသာကင်းတဲ့ယဟန္တာမထေမြတ်အဲ့ဒီတရားဝဲအဆုံးမှာပဲဖြစ်သွားပါလေကဲပရိသတ်ဓမ္မရမမြတ်စွာဘုရားကိုပိလတ်တွဲမှာပူဇော်မယ်ဆိုတာတရားဆုံးတဲ့အချိန်မှာပဲပူဇော်လို့ရမသွားဘူးလားဒါကြောင့်ပရိသတ်သဒ္ဓါအားတတိအားဝရိယအားပညာအားတွေညီမျှရင်တထိုင်အတွင်းလည်းပဲပူဇော်လို့မရဘူးလား9ရက်အတွင်းလည်းပူဇော်လို့မရဘူး9နှစ်အတွင်းရော9လအတွင်းရောပူဇော်လို့ရပါတယ်ဒါကြောင့်အားလုံးယောဂီတွေဘာနဲ့ပူဇော်ကြပါလဲဒီကျုံနဲ့တရားနဲ့ပူဇော်သွားပါပြီဒီလောက်ဆိုရင်ကျင့်တတ်ပါတော့ဟုတ်လားဒေသေတံသုဒ္ဓဗုဒ္ဓေနာသုနေတဝါဓမ္မဒေသနံအဘိနန္ဒနာစေတေနာသာဓုသာဓုတိပါသထာသာရဟောတရားနာနာကြပါလေမြာလကဓမ္မပေါင်းသူတော်ကောင်းတို့ဒုမေသင်သူတော်ကောင်းအပေါင်းတို့သည်သုဒ္ဓဗုဒ္ဓေနာဒါနသီလသမာဓိပညာနှင့်ဆက်ရှင်သောဘုသုဒ္ဓအဖျာဖျာကိုပြီးစွမ်းတော်မူသောဘုရားရှင်ကိုယ်တော်မြတ်ကြီး၏တန်တိကံအထံတော်မှာဒေတိတံတဆင့်ခံငါဟောကြားအပ်သောဣမံဓမ္မဒေသနာဘေပူဇော်ခြင်းတွင်လည်းဘလောက်ပင်ပူဇော်ကြပါစေရှင်တော်မြတ်ဘုရားသာဓုခေါ်တဲ့ပူဇော်ခြင်းကတော့တရားဓမ္မနဲ့ပူဇော်ခြင်းပါပဲရေလို့ညွှန်ကြားလိုက်တဲ့ဤတရားဒေသနာတော်မြတ်ကိုသူနေတဝါကောင်းစွာယုသိနာကြကြကုန်ပြည်သည်ဖြစ်၍အဘိနန္ဒနာစေတေနာလွန်နှစ်သက်ရွှင်လန်းဝမ်းမြောက်ဝမ်းသာပီတိဖြာကြကုန်လျက်
အဘိနန္ဒနာစေတေနာဟောဒီကိုရောသူလည်းပဲရိတ်တာကိုရောဖြစ်ပါရဲ့ကဲနဲ့ငါတို့တွေတနေ့ကိုရှစ်ကြိမ်ကြီးအောင်ထိုင်တာလျှောက်ထားရတာတကယ်ညောင်းနေမှသိပါရဲ့ကဲနဲ့ရက်စက်လိုက်တာသူနှုတ်ကပြောတော့တနာဤသူတကယ်ဟောလိုက်တော့တနာဤခွဲဟောပဲဟောနိုင်လေခြင်းလို့တနာဤမျောလင့်ထားပြီးမဲ့တနာဤခွဲသွားလို့စိတ်ထဲမှာကြည်ခဲတာမကြည်မနှက်နဲ့အိယာတွေရောက်ရင်အတင်းပြောကြအောင်မယ်ဆိုရင်ပရိသတ်ရေအပြစ်တင်တာကတော့လူရဲ့သဘာဝမို့လို့အပြစ်မပြောပါဘူးတင်နိုင်ပါတယ်သို့တော့အကြောင်းကံပြန်တွေးလို့ပြင်ပြီးတော့စဉ်းစားမယ်ဆိုရင်ဒီကိုယ်တော်နိုင်ဝက်ပူတာလည်းပဲပူတာပါပဲဘာကြောင့်ပူတာလဲစဉ်းစားလိုက်တော့ဒုပရိသတ်ကမေးလိုက်တိုင်းနဲ့အမှန်မဖြေနိုင်ကြတာများပါတယ်ဟုတ်လားမှားဒါကြောင့်ငါတို့ကလည်းမအောင်မဖြေသူကလည်းဝါဒနာတော်တော်ရှိနှစ်ယောက်ပေါင်းတော့မကောင်းတဲ့နိုင်ဝက်ပူသွားတယ်ဒါကြောင့်ဟောဒီနိုင်ဝက်တစ်ပိုင်းစီပိုင်လိုက်ရင်သူလည်း15မိနစ်အားရှိတယ်ငါတို့လည်း15မိနစ်ညံဖြစ်နေရင်လို့တယောက်နဲ့တော့ဟပ်ပါရင်ခလေးပဲယူပြီးတော့ကြည်ကြည်နက်နက်ပြန်ရပါဆိုတဲ့အကြောင်းပြန်ပြောင်းလို့ရှင်းပြရင်ကြည်ကြည်လင်းလင်းဝမ်းမြောက်ဝမ်းသာပီတိဖြာကြကုန်လျက်သာဓုသာဓုတိသာဓုသာဓုသာဓုလို့ခေါ်သောသူတော်ကောင်းသူမြတ်လောင်းတို့ရဲ့ကောင်းမြတ်တဲ့ကြွေးကြော်တန်ကိုဘာသထာသုံးချိန်သုံးဝနှုံမြတ်ဟာ၍ကောင်းစွာမသွေကျွရင်လိုက်ကြလေကုန်ရသတည်း